မင်္ဂလာပါမြစိမရေဒီယိုကနေကြိုဆိုပါရစေ။မြစိမရေဒီယိုဟာမြမပြည်သူများအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံးကြုံကြီးစေချမ်းသာကိုကြမှာရှိကြပါစေလို့မြစိမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဖေဖော်ဝါရီလ9ရက်အင်္ဂါနေ့ညဘက်မြစိမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမရွှေနွယ်ပါဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့အန်ယူဂျီနိုင်ငံသားရေးဝန်ကြီးနဲ့ပြည်ထိုင်နိုင်ငံသားရေးဝန်ကြီးတို့တွေ့ဆုံခဲ့တဲ့သတင်းနဲ့အတူမြန်မာမျိုးနွယ်က MPDH ချင်းရုံမိလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်သတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုနားဆင်ကြဖို့ရှိပါတယ်။သတင်းတွေပြီးမှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်နဲ့အတူအပတ်စဉ်တင်ဆက်နေကြဖြစ်တဲ့မတ်ရွှေမိုးရဲ့လင်းညိုတန်အစီအစဉ်ကိုလည်းနားဆင်ကြမှာဖြစ်ပါတယ်။ဒီတစ်ပတ်ရဲ့သဘာဝရဲ့လက်ဆောင်အစီအစဉ်မှာတော့ပြည်တော်သိင်္ဂါနေ့ရရှိတဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုလည်းတင်ဆက်သွားဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းသားတွေရဲ့တန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာထိတ်တန့်ရောက်သတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောက်ပါ။ NUG နိုင်ငံရှားရဲ့ဝန်ကြီးနဲ့ဗြိတိန်နိုင်ငံရှားရဲ့ဝန်ကြီးတို့တွေ့ဆုံခဲ့တယ်လို့NUG ဗြိတိန်ကိုယ်စားလှယ်ရုံးကသတင်းထုတ်ပြန်ပါတယ်။ဗြိတိန်နိုင်ငံခြားရေးဝန်ကြီး James Cleverly နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်ဇင်မာအောင်တို့ဖေဖော်ဝါရီလ6ရက်နေ့ည3နာရီခွဲလောက်ကလန်ဒန်မြို့ရဲ့ UK နိုင်ငံခြားရေးဝန်ကြီးရုံးမှာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။အဲဒီလိုတွေ့ဆုံဆွေးနွေးတဲ့အချိန်မှာမြန်မာနိုင်ငံဆိုင်ရာအရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့ NUG ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။မြန်မာစစ်အစိုးရကအပြစ်မဲ့ပြည်သူတွေအပေါ်အကြမ်းဖက်မှုတွေဆင်နွှဲလျက်ရှိပါတယ်ကျွန်တော်တို့ကသူတို့ကိုတာဝန်ယူတာဝန်ခံခိုင်းသွားမှာပါအခုတစ်ခေါက်မှာတော့အရသာပြည်သူတွေကိုဘုံကျေတိုက်ခိုက်နေတဲ့မြန်မာလေတပ်ကိုအားဖြည့်ကူညီပေးနေတဲ့ကုမ္ပဏီတွေကိုတန်ခတ်ပိတ်ဆို့ထားပါတယ်လို့ဗြိတိန်နိုင်ငံခြားရေးဝန်ကြီးကပြောကြားခဲ့ပါတယ်ဒါအပြင်တွေးဆောင်တဲ့အချိန်ကမြန်မာနိုင်ငံအလံနဲ့ဗြိတိန်အလံတို့ကိုကိုစားပြုနောက်ခံထားတာကိုလည်းတွေ့ရပြီးဒါဟာဒီလိုတွေးဆမှုကိုပထမဆုံးအကြိမ်တရားဝင်သတင်းထုတ်ပြန်တာလည်းဖြစ်ပါတယ်ခင်ဗျာ။မြန်ကုန်းမြို့နယ်က MPDH ချင်းရုံမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့မိသက်ဦးစီးဌာနကထုတ်ပြန်ထားပါတယ်။ရန်ကုန်တိုင်းမြန်ကုန်းမြို့နယ်အမှန်ငါရက်ကွက်ကပိုင်းပြားလက်မမှာရှိတဲ့ MPDH ချင်းရုံမှာ February 9ရက်နေ့မနက်ပိုင်းကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်လို့မိသက်ဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။အင်တာနက်ပေးတဲ့အခန်းကလောင်နာဖြစ်ပြီးအပေါ်မျက်နှာချက်ထဲကနေလောင်ပြီးပြိုကျတာဖြစ်တယ်လို့တောရောက်ကူညီပေးခဲ့တဲ့ Pride လူငယ်များအသင်းဥက္ကဋ္ဌကပြောပါရယ်မျက်နှာချက်ထဲကလောင်နာဖြစ်တဲ့အတွက် wire short ဖြစ်နိုင်တယ်လို့လည်းသူကသုံးသပ်ပါရယ် MPD အချင်းယုံမီလောင်ကျွမ်းမှုကြောင့် MPD ဖုန်းလိုင်းတွေပြတ်တောက်မှုရှိသလိုအင်တာနက်လိုင်းတွေလည်းကျဆင်းမှုဖြစ်နေပါရယ် MPD အချင်းယုံမီလောင်မှုနဲ့ပတ်သက်ပြီး MPD call center fiber internet တွေ mobile internet တွေ mobile နဲ့ telephone ဆက်သွယ်ရေးတွေမှာလက်တလုံးအခက်ခဲဖြစ်နေတာကြောင့်မူလအတိုင်းပြန်လည်ဆက်သွယ်နိုင်မှုအတွက်အ мян ဆုံးပြင်ဆင်နေပြီးဆက်သွယ်ရေးကွန်ရက်အခြေအနေတွေနဲ့ပတ်သက်လို့အပြောင်းလဲရှိရင်အကြောင်းကြားပေးသွားမယ်လို့မြန်မာဆက်သွယ်ရေးလုံခြုံရေး MPD ကထုတ်ပြန်ထားပါတယ်။မနက်10နာရီ23မိနစ်လောက်ကစတင်လောင်ကျွမ်းခဲ့တာဖြစ်ပြီး10နာရီ38မိနစ်မှာတော့မီးထိန်နိုင်က10နာရီ45မိနစ်လောက်မှာတော့မီးငြိမ်သွားခဲ့လို့မိသက်ဦးစီးဌာနကထုတ်ပြန်ထားပါတယ်။အခုဆက်လက်နားဆင်ရမယ့်သတင်းတစ်ပုဒ်ကတော့တိဘောဆော့ဘွားရဲ့မဟာဒေဝီလူကြီးယောဂနဲ့ကွယ်လွန်သွားတယ်လို့သိရပါတယ်။အသက်62နှစ်အရွယ်တိဘောဆော့ဘွားစွတ်ကြဆိုင်ရဲ့မဟာဒေဝီစွတ်စုစန်ဒီဟာဖေဖော်ဝါရီလ6ရက်နေ့မနက်ပိုင်းကအမေရိကန်နိုင်ငံကနေအိမ်မှာလူကြီးယောဂနဲ့ကွယ်လွန်သွားတာဖြစ်ပါတယ်။ဩစတြေးလျနိုင်ငံသူစွတ်စုစန်ဒီဟာတိဘောနယ်ရဲ့နောက်ဆုံးဆော့ဘွားဖြစ်တဲ့စွတ်ကြဆိုင်ရဲ့ဇနီးဖြစ်ပြီးကွယ်လွန်တဲ့အချိန်မှာမာယာရီနဲ့ကင်ဒရီအမည်ရှိတဲ့သမီးနှစ်ဦးကြံခဲ့ပါတယ်။မြန်မာနိုင်ငံမှာ1962ခုနှစ်ဗိုလ်ချုပ်နေဝင်အာဏာသိမ်းလိုက်ပြီးနောက်တိဘောလွှတ်တော်အမတ်ဖြစ်တဲ့တိဘောစော်ဘွားစွတ်ကြဆိုင်ဖမ်းဆီးခံခဲ့ရပါတယ်။အဲဒီနောက်မှာတော့စွတ်စုစန်ဒီနဲ့သမီးနှစ်ဦးဟာဩစတြေးလျနိုင်ငံကိုထွက်ပြေးလွတ်မြောက်ခဲ့ပါတယ်။
အဒီကနဲ့တဆင်းအမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့နေထိုင်ခဲ့ကြတာဖြစ်တယ်လို့မှတ်တမ်းတွေအရသိရပါတယ်။ပြောင်းရွှေ့နေထိုင်ခဲ့ရပေမဲ့လည်းရှမ်းပြည်နယ်တိုးတက်ရေးနဲ့လူငယ်တွေရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ဆက်လက်ဆောင်ရွက်ပေးခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်သတင်းတွေကိုဆက်လက်နာဆင်ကြပါမယ်။ထိုင်းနိုင်ငံမဲဆောင်မြို့မှာမြေအောက်ပိုင်လုံးနဲ့ပြုတ်ကျခဲ့တဲ့မြမကလေးငယ်ကိုအသက်ရှင်လျက်ကယ်တင်လိုက်နိုင်တဲ့တဲ့ငုံနာဆင်ကြားမှာပါ။ထိုင်းနိုင်ငံမဲဆောင်မြို့ပုဗ္ဗမြို့နယ်ခရီလာရက်ကွာမှာမြေအောက်ပိုင်လိုင်းနဲ့ကိုနိုင်ပေါင်း20နီးပါးပြုတ်ကျခဲ့တဲ့အသက်1နှစ်ကျော်အရွယ်မြမကလေးငယ်ကိုအသက်ရှင်လျက်ပြန်လည်ကယ်တင်နိုင်ခဲ့တယ်လို့ထိုင်းနိုင်ငံရဲ့သတင်းဌာနတွေမှာဖော်ပြထားပါတယ်။ဒီကလေးငယ်ကတော့အသက်1နှစ်နဲ့9လအရွယ်ရှိတဲ့မတ်သစင်မွေဖြစ်ပြီးစိုက်ပျိုးရေးခြံလုံငန်းတစ်ခုကအသုံးပြုဖို့တူဖော်နေတဲ့အကျယ်10စင်တီမီတာအနက်40မီတာလောက်ရှိတဲ့ရေတွင်းပိုက်ထဲကိုပြုတ်ကျသွားလဲဖြစ်ပါတယ်။ February 6ရက်နေ့ညနေ4နာရီကျော်လောက်ကရေတွင်းပိုက်လိုင်းထဲကိုပြုတ်ကျသွားတာဖြစ်ပြီး February 9ရက်နေ့မနက်9နာရီလောက်မှာတော့ထိုင်းနိုင်ငံကယ်ဆယ်ရေးအဖွဲ့တွေကကယ်ထုတ်နိုင်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိမှာတော့ကလေးငယ်ကိုထိုင်းအာဏာပိုင်တွေကအရေးပေါ်စေကူတာပေးနိုင်မှုစေရငိုပို့ဆောင်ထားတယ်လို့လည်းထိုင်းသတင်းတွေကရေးသားဖော်ပြထားပါတယ်။အခုဆက်လက်နားဆင်ရမယ့်သတင်းတစ်ပုဒ်ကတော့အိန္ဒိယနိုင်ငံမနီပူရာပြည်နယ်မှာမြန်မာနိုင်ငံသား၁၀ယောက်အထောက်ထားမဲ့နေထိုင်မှုနဲ့ဖေဖော်ဝါရီလ၅ရက်နေ့မှာဖမ်းဆီးခံလိုက်ကြရပါတယ်။မနီပူရာပြည်နယ်နယူးလန်ကားမြို့ကရက်ကန်လုပ်ငန်းလုပ်ကိုက်နေကြတဲ့နေအိမ်နှစ်ခုလုံးမှာမြန်မာနိုင်ငံသား၁၀ယောက်ဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်။ရဲတပ်ဖွဲ့ဝင်အင်အား20လောက်ကကားနှစ်စီးနဲ့လာရောက်ဖမ်းဆီးခဲ့ရမှာတချို့ကလည်းထွက်ပြေးလွတ်မြောက်သွားကြတယ်လို့သိရပါတယ်။အဲ့ဒီဖမ်းဆီးမှုနဲ့ပတ်သက်ပြီးမနီပူရာပြည်နယ်ဝန်ကြီးချုပ်ကတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား၁၀ယောက်ကိုဖမ်းဆီးထားကြောင်းနဲ့တရားမဝင်ရွှေ့ပြောင်းအလုပ်သမားတွေကိုလက်ခံထားတဲ့အင်ရှင်တွေကိုလည်းဥပဒေအကြောင်းအရအရေးယူသွားမှာဖြစ်တယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။အဲ့ဒီလိုဖမ်းဆီးခံရတဲ့သူတွေဟာစကိုင်းတိုင်းမုံရွာမြို့နယ်ကဖြစ်ပြီးရက်ကန်လုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းလုပ်ကိုက်နေကြသူတွေဖြစ်ပါတယ်ခင်ဗျာ။ကင်းနီပြည်နယ်လွိုင်ကောမြို့ဇရက်ဖြူရွာလမ်းမှာအင်စီကားတစ်စီးမိုင်းနှက်ပြီးလို့ကားပေါ်ပါလာတဲ့မြို့သား6ဦးတွေက4ဦးသေဆုံးပြီး2ဦးအပြင်ထဏ်တန်းရရရှိသွားခဲ့ပါတယ်။ February 6ရက်နေ့မိုးလယ်2နာရီလောက်ကဇရက်ဖြူကြေးရွာကနေလွိုင်ကောကိုသွားရမယ့်လမ်းမှာမိုင်းနှက်ခဲ့မိတာလည်းဖြစ်ပါတယ်။မိုင်းနှက်မိပြီးသေဆုံးသွားတဲ့အထက်မှာ3ဦးကိုတော့အမည်သိထားရပြီးသေဆုံးသူ2ဦးနဲ့အသက်ရှင်ကျန်ခဲ့သူ2ဦးရဲ့အမည်နဲ့လိပ်စာမသိရသေးဘူးလို့ရွှေလိုက်ကောလူမှုကယ်ဆယ်ရေးအသင်းရဲ့တာဝန်ရှိသူတို့ကပြောပါတယ်။ရွှေလွိုက်ကောလူမှုကယ်ဆယ်ရေးအသင်းကတည်ဆုံသူ3ဦးရဲ့ရုပ်အလောင်းနဲ့အသက်ရှင်သူလူနာတူကိုလွိုက်ကောစီယုံကိုပို့ဆောင်ပေးခဲ့ပြီးကြံတလောင်းနဲ့လူနာတူကိုရွှေညောင်ပင်ပရိုက်တာအသင်းကစီယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါဗျ။ပြင်းထန်လွိုက်နဲ့ပတ်စင်ကနာတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနှွေးမောင်ကတင်ဆက်ပေးပါမယ်။တူရကီငလျင်ကြောင့်ဆီးရီးယားမှာအနည်းဆုံးလူ386ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အင်းနီချင်းတူရကီနိုင်ငံမှာဖေဖော်ဝါရီလ6ရက်တနင်္လာနေ့ကပြင်းအား9.8အဆင့်ရှိငလျင်တစ်ခုလှုပ်ခတ်မှုကြောင့်ဆီးရီးယားမှာအဆောက်အဦများပြိုကျခဲ့ပြီးအနည်းဆုံးလူပေါင်း386ဦးသေဆုံးခဲ့ကြောင်းနိုင်ငံပိုင်းမီဒီယာနဲ့စစ်ဘက်ဆိုင်ရာသတင်းရင်းမြစ်တွေကပြောကြားခဲ့ပါတယ်။ဆီးရီးယားနယ်စပ်ကနေ25မိုင်ခန့်အကွာတူရကီနိုင်ငံဂါဇက်တဲမြို့အနီးကိုဗဟိုပြုပြီးတနင်္လာနေ့အာယုံမတက်မီအချိန်ကငလျင်တစ်ခုလှုပ်ခတ်ခဲ့တာကြောင့်နေအိမ်တွေကနေလူတွေထွက်ပြေးခဲ့ကြကြောင်းဆီးရီးယားမြောက်ပိုင်းရှိ AFP သတင်းတောက်တွေကဆိုပါတယ်အလက်ဘိုဟာမာလက်ဒက်ကီနဲ့တာဒက်စ်မြို့တွေအပါအဝင်ဆီးရီးယားအစိုးရထိန်းချုပ်ရာဒေသတွေမှာအနည်းဆုံးလူ239ဦးသေဆုံးခဲ့ပြီး648ဦးဒဏ်ရာရရှိခဲ့ကြောင်းနိုင်ငံပိုင်းရုတ်တံကပြောကြားခဲ့ပါတယ်နိုင်ငံအနောက်မြောက်ပိုင်းကတဘုံတွေထိန်းချုပ်ရာဒေသမှာအနည်းဆုံးလူ149ဦးသေဆုံးခဲ့ပြီး340ကျော်ဒဏ်ရာရရှိခဲ့ကြောင်းကယ်ဆယ်ရေးသမားတွေကဆိုပါတယ်ပိတ်မိနေတဲ့မိသားစုတွေအများကြီးရှိသေးတာမို့တိတ်ဆုံးသူဥယေတိုးလာနိုင်တယ်လို့တဘုံထိန်းချုပ်ရာဒေသမှာလှုပ်ဆောင်နေတဲ့ White Helmet ကယ်ဆယ်ရေးအသင်းအဖွဲ့က Twitter မှာပြောကြားခဲ့ပါတယ်လက်တဲ့အမေရိကကိုဖြတ်ကျော်ပြန်တန်းနေတဲ့နောက်ထပ်မီးပုံမြန်တစ်ခုကမိမိတို့မီးပုံမြန်ဖြစ်ကြောင်းတရုတ်ဝန်ခံတဲ့သတင်းကိုတင်ဆက်ပေးကြပါမယ်
ဝါရှင်တန်နဲ့ဘိုဂိုဒါအစိုးရတွေကစုံစမ်းအတည်ပြုထားပြီးအလားတူတလုံးကိုအမေရိကန်ကပြစ်ချခဲ့ပြီးဖြစ်တဲ့လက်ထက်အမေရိကကိုဖျက်ချော်ပြန်တန်းနေတဲ့နောက်ထပ်မီးဗုံးပြန်ဒဇင်းကိုတရုတ်ကမိမိတို့မီးဗုံးပြန်ဖြစ်ကြောင်းဖေဗရီလ6ရက်တနင်္လာနေ့မှာအတည်ပြုဝန်ခံလိုက်ပါတယ်။လက်ထက်အမေရိကတလောမှာတန်တရားဖြစ်ဖွယ်ရာဒုတိယမြောက်မီးဗုံးပြန်တလုံးကိုမိမိတို့စောင့်ကြည့်နေကြောင်းပင်ဒဂွန်စစ်ဌာနချုပ်ကတောက်ကြနေမှာပြောကြားခဲ့ပါတယ်။ကိုလံဘီယာလေတက်ကလည်းဘူပေါင်းနဲ့တူတဲ့အရာတစ်ခုကိုတွေ့ရှိခဲ့ရကြောင်းနဲ့အမျိုးသားလေးချောင်းပိုင်နက်တွေအတွင်းကနေထွက်ခွာသွားတဲ့အထိစောင့်ကြည့်နေခဲ့ကြောင်းထုတ်ပြန်ခဲ့ပါတယ်။အဆိုပါအရာဝတ္ထုရဲ့ဈေးမြက်ကိုဖော်ထုတ်ဖို့အတွက်အခြားနိုင်ငံတွေကအဖွဲ့အစည်းများနဲ့ပူးပေါင်းပြီးစုံစမ်းစစ်ဆေးမှုများပြုလုပ်နေကြောင်းလေတက်ကဆိုပါတယ်။ပေကျင်းနိုင်ငံရဲ့ဝန်ကြီးဌာနကအဆိုပါအရာဝတ္ထုဟာတရုတ်နိုင်ငံကဖြစ်ပြီးဒါဟာအရက်ဖတ်သုံးတာမန်ပူးပေါင်းတစ်ခုဖြစ်ကြောင်းတနင်္လာနေ့ကပြောကြားခဲ့ပါတယ်။ကန့်သက်ထိန်းချုပ်မှုလွတ်သွားတဲ့အပြင်ရာသီဥတုကြောင့်လေပူပေါင်းဟာသူတို့မျှော်လင့်ထားတဲ့လမ်းကြောင်းကနေလွဲချော်သွားပြီးလက်တဲ့အမေရိကနဲ့ကာရေဘီယံလေပိုင်နဲ့အတွင်းကိုမတော်တဆရောက်ရှိသွားခြင်းဖြစ်ကြောင်းတရုတ်နိုင်ငံရဲ့ဌာနပြောခွင့်ရအမျိုးသမီးမာအိုနိုင်ကပြောကြားခဲ့ပါတယ်။ဒီအတွက်တက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ဆက်သွယ်ကတင့်လျော်သလိုဆောင်ရွက်နေပြီးဘယ်နိုင်ငံကမှချိန်ချမှုမျိုးမဖြစ်စေဖို့အာမခံကြောင်းနဲ့တရုတ်နိုင်ငံဟာနိုင်ငံတကာဥပဒေတွေကိုတိတိကျကျလိုက်နာတဲ့တာဝန်သည့်နိုင်ငံတစ်ခုဖြစ်ကြောင်းသူမကဆက်ပြောပါတယ်။အိန္ဒိယကနိုင်ငံရဲ့အကြီးဆုံးရဟယင်ထုတ်လုပ်ရေးစက်ရုံကိုဖွင့်လှစ်လိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒေတာရင်းမှာတရုတ်ရဲ့ကြီးထွားလာနေတဲ့အခိုင်အမာအင်အားဖြည့်ခြေကုပ်ယူမှုတွေကိုတံပြန်ဖို့အတွက်ကာကွယ်ရေးဆိုင်ရာတွန်းအားပေးမှုတစ်စိတ်တစ်ပိုင်းအဖြစ်တနည်းကိုအနည်းဆုံးအစင်းတစ်ထောင်ထုတ်လုပ်နိုင်တဲ့နိုင်ငံရဲ့အကြီးဆုံးရဟယင်ထုတ်စက်ရုံကိုအိန္ဒိယကဖေဖော်ဝါရီလ6ရက်တနင်္လာနေ့ကထုတ်ဖော်ပြသလိုက်ပါတယ်။နယူးဒေလီဟာအငင်းပွားနေတဲ့မြောက်ပိုင်းနယ်စပ်ကိုမျှဝေထားတဲ့သူ့ရဲ့ပထဝီနိုင်ငံရေးပြိုင်ဘက်ကိုအာရုံစိုက်ထားပြီးနှစ်စဉ်ကာကွယ်ရေးအသုံးစရအားပြီးခဲ့တဲ့သတင်းဘက်ကကြေညာခဲ့ပါတယ်။အိန္ဒိယဟာကမ္ဘာမှာအကြီးဆုံးလက်နက်ရောင်းချသူတွေကတူဖြစ်ပြီးဒေတာရင်းကာကွယ်ရေးလက်နက်ထုတ်လုပ်မှုကိုမကြသေးမီကစတင်တွန်းအားပေးခဲ့တဲ့သူ့ရဲ့အကြီးဆုံးနဲ့အရှိကြဆုံးစစ်လက်နက်ထောက်ပံ့သူရုရှားစီကဟတ်ဝဲများကိုမှီခိုနေရဆဲဖြစ်ပါတယ်။ရဟယင်အသစ်ထုတ်လုပ်မှုဟာမိမိတို့ကာကွယ်ရေးလိုအပ်ချက်အတွက်နိုင်ငံရဲ့ချားတိုင်းပြည်များအပေါ်မှီခိုနေရမှုကိုတဖြည်းဖြည်းလျှော့ချနိုင်ဖို့မိမိတို့ဂရုကဝတ်ကိုဖြည့်ဆည်းပေးမှာဖြစ်ကြောင်းဝန်ကြီးချုပ်နာရန်ဒရာမိုဒီကဖွင့်ပွဲအခမ်းအနားမှာပြောကြားခဲ့ပါတယ်။ခေမီချေမိုးရေးရိုင်ဖယ်တွေကနေတင့်ကားတွေ၊လေယာဉ်တင်တင်မောတွေ၊ရဟယင်တွေနဲ့တဲယူပို့ဆောင်ရေးလေယာဉ်တွေထိလက်နက်နဲ့ကာကွယ်ပစ္စည်းအမျိုးအစားရာပေါင်းများစွာကိုအိန္ဒိယမှာစတင်ထုတ်လုပ်နေပြီဖြစ်လို့ဝမ်းသာမိပါတယ်လို့သူကဆက်ပြောပါတယ်။အာရှရဲ့အကြီးဆုံးရဟယင်စက်ရုံကနေအိန္ဒိယကဒီဇိုင်းထုတ်ထားတဲ့အပေါ်စားရဟယင်တွေကိုကနူးထုတ်လုပ်မှာဖြစ်ပြီးအခြားဘတ်စုံသုံးရဟယင်တွေကိုတိစောက်သွားဖို့တိုးချဲ့သွားမယ်လို့ကြွေးကြော်ထားပါတယ်။မြစီမရေဒီယိုရဲ့အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေပါတယ်ခင်ဗျာ။အခုတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာဖြစ်ပါတယ်။ CNG မရတဲ့အတွက် YBS ရင်အစီရင်အပြည့်မထွက်နိုင်ပဲတန်းစီဆောင်ဆိုင်နေရတဲ့သတင်းကိုနားဆင်ကြရမှာပါ။ရန်ကုန်တိုင်းအတွင်းမှာပြေးဆွေးနေတဲ့ YBS ရင်လိုင်းတွေ CNG မရတာကြောင့်ယင်အစီးရအပြည့်မထွက်နိုင်ပဲအချိန်ကြာကြာတန်းစီဆောင်ဆိုင်နေကြရတယ်လို့သိရပါတယ်။လက်ရှိအချိန်မှာလျှက်စစ်ဓာတ်အားပြတ်တောက်မှုတွေကြောင့် CNG အယောင်းဆိုင်တွေမှာအချိန်ကြာကြာတန်းစီဆောင်ဆိုင်နေကြရတဲ့အတွက်ယင်လမ်းကြောင်းပြည့်အောင်မဆွေးနိုင်ကြဖြစ်နေတယ်လို့မိတ်ဆွေရင်လိုင်းရဲ့ယင်မောင်းတဦးကမြစ်စီမကိုပြောပါတယ်။ရန်ကုန်တိုင်းအတွင်းမှာ CNG သဘောဓာတ်ငွေရောင်းတဲ့ဆိုင်42ဆိုင်ရှိတဲ့အထက်က YVS ယင်တွေအနေနဲ့32ဆိုင်မှသာဖြစ်တင်းနေရတဲ့အတွက် YVS ယင်တွေအတွက်တည်တံ့ဖြစ်လို့ရမယ့်နေရာတွေပေါ်လာဖို့မျှော်လင့်တယ်လို့လည်းသူကဆိုပါတယ်။ဒါပြင်အငှားယင်မောင်းတဦးကလည်း YVS ယင်တွေအပြင် CNG အသုံးပြုနေရတဲ့တက္ကစီတွေလည်းတန်းစီစောင့်ဆိုင်နေရတာအများကြီးရှိပါတယ်။ကားဆွေးရတဲ့နေ့ကိုမရှိပါဘူးတနေ့တနေ့အုံနာကျေးပေးနိုင်အောင်ကြိုးပမ်းနေရတာပါဂက်စရဖို့အတွက်လည်းမနက်ကတည်းကတန်းစီစောင့်ဆိုင်နေရတာပါလို့မြစ်စီမကိုပြောပါတယ်အာနာသိန်းစစ်ကောင်စီကရန်ကုန်တိုင်းအတွင်းမှာရှိတဲ့တဲယူပို့ဆောင်ရဲ့လုပ်ငန်းတွေကိုထိန်းချုပ်လိုက်ပြီးတဲ့နောက် NLD အစိုးရလက်ထက်ရန်ကုန်တိုင်းဝန်ကြီးချုပ်ဥဖြိုးမင်းသိန်းဖွဲ့စည်းခဲ့တဲ့ရန်ကုန်တိုင်းဒေသကြီးတဲယူပို့ဆောင်ရဲ့ကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့ YRTA ကိုရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတဲယူပို့ဆောင်ရဲ့ကြီးကြပ်မှုကော်မတီ YRTC အဖြစ်2021ခုနှစ်မေလ20ရက်နေ့မှာအစားထိုးဖွဲ့စည်းလိုက်ပါတယ်ခင်ဗျာ
။ပခောကူမျိုးမှာကြံခိုင်ဖွံ့ဖြိုးရေးအမဟောင်းရဲ့ညီဖမ်းဆီးခံလိုက်ရတဲ့သတင်းနဲ့ဆက်ပါမယ်။မကွေးတိုင်းပခောကူမျိုးအမှတ်30ရပ်ကွက်ရန်အောင်လမ်းမှာနေတဲ့ဦးအောင်မိုးဝင်းကိုဖေဖော်ဝါရီ6ရက်နေ့မနက်ပိုင်းကအမည်မသိလူတစုကလာဖမ်းသွားတယ်လို့ဒေသခံတွေကပြောပါတယ်။သူ့ကိုကပခောကူကြံခိုင်ဖွံ့ဖြိုးရေးပါတီအမဟောင်းသူ့ဖေကလည်းလာမင်းပွဲစားဆိုပြီးတော့နာမည်ကြီးပဲဒီလူကတော့နာမည်မကြီးပါဘူးဘာကြောင့်ခေါ်သွားတယ်လဲမသိရဘူးရတဲ့သူခေါ်သွားတဲ့သဘောလားဘာလားတော့မသိဘူးလက်ရှိအချိန်ဒီဘသူဘဲအဖွဲ့စည်းကလာဖမ်းတယ်လဲမသိရသေးဘူးလို့ပခုတ်ကူမျိုးကန်ကဆိုပါတယ်ဦးအောင်မိုးဝင်ဟာအမှတ်30ရပ်ကွာမှာနေထိုင်သူဖြစ်ပြီးနေမှာပဲလက်နက်ကိုင်းလူတစုကလာရောက်ဖမ်းဆီးသွားခဲ့တာလို့သိရပါတယ်ဒီလိုဖမ်းဆီးမှုနဲ့ပတ်သက်ပြီးလက်ရှိအချိန်ဒီဘဲအဖွဲ့စည်းကမှလှုပ်ဆောင်ကြောင်းထုတ်ပြန်ထားတာမရှိသေးပါဘူးမျိုးရဲမှာပြောနေကြတာကတော့သူတို့ချင်းပြူခေါ်မှာပေါ့အဲ့လူကအထက်ကိုပိုင်နေတော့အောက်ကလူကတိုင်းလိုက်လို့သူတို့အချင်းချင်းအောက်ကဝင်ဆွဲသွားတာလားမသိဘူးလို့လည်းပြောကြတယ်။ပခုတ်ကူမကလက်ရှိအဖွဲ့အစည်းတွေအများကြီးစုံနေတာဆိုတော့ဘသူဝင်ဆွဲသွားတယ်ဆိုတာကိုစုံစမ်းနေကြတော့မှပြီးခဲ့တဲ့ရက်ပိုင်းကလည်းပခုတ်ကူမတရုတ်နှစ်ယောက်အဖမ်းခံရတဲ့ကိစ္စဆိုရင်ရေစကြိုအဖွဲ့ကလှုပ်တာလို့ကြားပါတယ်။ပခုတ်ကူမကအဖွဲ့တွေစုံနေတာလို့ဒေသခံတို့ကလည်းပြောပါတယ်လုံဆောင်ခဲ့တဲ့ဖွဲ့စည်းနဲ့ဘာကြောင့်လုံဆောင်ခဲ့တယ်ဆိုတာကိုတော့သိရဖို့အတွက်မြစည်းမအနေနဲ့ဆက်လက်ဆောင်ဆန်းနေစေဖြစ်ပါတယ်ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲအခုဆက်လက်ပြီးတော့နောက်ဆုံးရစီးပွားရေးသတင်းတွေကိုမက်ရွှေကြီးကတင်ဆက်ပေးမှာပါရှင်မြန်မာနိုင်ငံအတွင်းဖွင့်တဲ့လုတ်ကိုင်းနေတယ် CMP စနစ်နဲ့လုတ်ကိုင်းနေတဲ့ဆက်ယုံအလုတ်ယုံတွေမှာတရုတ်နိုင်ငံကရင်းနှီးမြှုပ်နှံမှုအများဆုံးထည့်ဝင်ဆောင်ရွက်ထားပြီးတော့တရုတ်စီးပွားရေးလုပ်ငန်းရှင်20ခန့်ကပြည်တွင်းလုပ်ငန်းရှင်ကြီးတွေထက်ချင်းကပ်ခဲ့ပြီးရွေးကောက်ပွဲအလုံးအခွင့်အလမ်းတွေရှာဖွေဖို့ပြင်ဆင်နေတာကိုသတိပြုမိခဲ့တယ်လို့အလက်စားစီးပွားရေးလုပ်ငန်းရှင်တဦးရဲ့ပြောကြားချက်ကိုကိုးကားပြီး Nikkei Asia ကရေးသားဖော်ပြထားပါတယ်။သူအနေနဲ့အထွေထွေရွေးကောက်ပွဲပြီးမှတရုတ်နိုင်ငံရဲ့အခြေခံအဆောက်အုံယင်းနှိမ့်မြုံနှံမှုတွေပြန်ဆားဖို့စောင့်ဆိုင်းနေတယ်လို့ဆိုထားပါတယ်။ကုမ္ပဏီတွေအတွက်ရှင်သန်ရပ်တည်ဖို့တခုတည်းသောနည်းလမ်းကအပြစ်မှန်ကိုလက်ခံဖို့ပါပဲလို့၎င်းက Nikkei Asia ကိုပြောကြားခဲ့ပါတယ်။၎င်းရဲ့နောက်မှာတရုတ်၊တိုင်ပေ၊ထိုင်း၊ကိုရီးယားနဲ့ဂျပန်နိုင်ငံတို့ကယင်းနှိမ့်မြုံနှံလုပ်ကိုင်နေတယ်လို့အထည်ချုပ်လုပ်ငန်းရှင်များအသင်းဗဟိုလုံမှုဆောင်တူကပြောကြားထားပါတယ်။အများစုကအထည်ချုပ်လုပ်ငန်းဖြစ်ပြီးစက်ရုံအလုတ်ရုံ905ရုံတိရှိကဖနက်ချုပ်လုပ်ငန်း48ရုံစပင်တုလုပ်ငန်း8ရုံအခြားအိတ်ချုပ်လုပ်ငန်းအာကစားဝတ်စုံအာကစားဖနက်နှင့်ချေးအချုပ်လုပ်ငန်းတို့လုပ်ကိုင်နေတဲ့စက်ရုံအလုတ်ရုံ159ရုံရှိပါတယ်မြန်မာနိုင်ငံကလည်း CMP လက်ခါချချုပ်ပြီးအထယ်ရေပြည်ပတင်ပို့မှုကလည်းယခုဘဏ္ဍာနှစ်ဆယ်လအတွင်းအမေရိကန်ဒေါ်လာ 4.4 ဘီလီယံကျော်ရရှိတယ်လို့၎င်းကဆိုပါတယ်DW ရဲ့ဖော်ပြချက်အရနှစ်နှစ်သက်တမ်းကြာမြင့်လာပြီဖြစ်တဲ့စစ်ကောင်စီလက်ထက်မှာဥရောပကုန်သည်ကြီးများအသင်းအားလုံးနီးပါးကမြန်မာနိုင်ငံမှာလုတ်ကိုင်နေဆဲဖြစ်ပါတယ်မြန်မာနိုင်ငံရဲ့ကုန်သည်မှုဆိုင်ရာအထူးအခွင့်အရေးတွေကိုအဆုံးသတ်ဖို့ညှင်းဆုပ်ခြင်းကစစ်တပ်မဟုတ်ပဲထိခိုက်လွယ်တဲ့အတိုက်အဝန်းတွေနဲ့အလုတ်သမားတွေပေါ်အဓိကတက်ရောက်မှုရှိမှာဖြစ်တယ်လို့ကုန်သည်ကြီးများအသင်းကတုံ့ပြန်ထားပါတယ်ဗြိတိန်ကုန်သည်ကြီးများအသင်းရဲ့အမှုဆောင်အရာရှိချုပ်ပီတာခရိုဟက်စ်ကမိမိတည်ရသလားနိုင်ငံတကာကုန်သည်တွေအနေနဲ့မြန်မာပြည်စည်းကွက်ကိုချက်ခွာခြင်းမရှိသေးပေနိုင်ငံအတွင်းဆက်လက်နေထိုင်ဖို့ရွေးချယ်ခဲ့ကြတယ်လို့ဆိုပါတယ်မြန်မာနိုင်ငံရှိကန်ထရိုက်တာတွေထံကုန်ပစ္စည်းတွေဆက်လက်မှာယူဖို့ HMI, Adidas နဲ့ Uniqlo ပါဝင်နာမည်ကြီးအမှတ်တံဆိပ်တွေကတကားဖွင့်ထားဆဲဖြစ်ပြီး Unilever နဲ့ Toyota တို့ကလည်းဆက်လက်လည်ပတ်နေပါတယ်စစ်ကောင်စီကပြင်ဆင်လိုက်တဲ့ဥတီချက်12ရက်အတွင်းစီးပွားရေးနဲ့သက်ဆိုင်တဲ့အချက်၄ချက်ပါဝင်နေပြီးနိုင်ငံတကာယင်းနှိမ့်မြှုပ်နှံမှုတွေဖိတ်ခေါ်ကစီးပွားရေးဖွံ့ဖြိုးတိုးတက်အောင်တိစောက်ရေးကိုလည်းထည့်သွင်းဖော်ပြထားပါတယ်။မြောက်ရီနယ်ဆက်စကန်ကုန်သွယ်မှုပမာဏဟာရခိုင်ပြည်နယ်နဲ့ကာလာနဲ့နှိုင်းယှဉ်ရင်ဒေါ်လာ100ချီကျဆင်းခဲ့တယ်လို့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနကထုတ်ပြန်တဲ့ကုန်သွယ်မှုအချက်လက်တွေအရသိရပါတယ်။2022-2023ဘဏ္ဍာနှစ်ဧပြီလ1ရက်နေ့ကနေဇန်နဝါရီလ20ရက်နေ့အထိမြောက်ရီနယ်ဆက်မှစုစုပေါင်းကုန်သွယ်မှုပမာဏဒေါ်လာ 1669.35 သန်းရှိပြီးပို့ကုန်တန်ဖိုးဒေါ်လာ 1,590 ကျော်နဲ့သွင်းကုန်တန်ဖိုးဒေါ်လာ 1,000 ကျော်ရှိခဲ့တယ်လို့သိရပါဗျ။အဆိုပါကာလအတွင်းကုန်သွယ်မှုပမာဏဟာ
ရှခင်းနှစ်ကာလတူနဲ့နိုင်ရှင်ကြီးရင်ဒေါ်လာ301.333တန်းရောချခဲ့ပြီးတော့ပို့ကုန်အနေနဲ့ဒေါ်လာတန်း250ကျော်နဲ့သွင်းကုန်အနေနဲ့ဒေါ်လာတန်း40ကျော်ရောချခဲ့တယ်လို့သိရပါဗျ။မြောက်ရီနယ်ဆက်ကုန်သွယ်ရေးမှာပို့ကုန်ငွေကိုဒေါ်လာနဲ့သွင်းပြီးစက်ငွေနဲ့ပြန်ထုတ်ယူရတဲ့ကုန်သွယ်ရေးမူဝါဒအပြောင်းလဲဖြစ်ပြီးကလေးကထိုင်းနိုင်ငံဘက်သို့တင်ပို့မှုရောချခဲ့တာဖြစ်တယ်လို့နေဆက်ကုန်သွယ်တွေထံမှသိရပါဗျ။လက်ရှိမြန်မာထိုင်းနယ်ဆက်မှာကုန်သွယ်မှုအတွက်တာချီလိမြောက်ဒီကောတောင်ဘိတ်ထီခီမော်ဒာမဲဆက်စခန်းတွေကဆောင်ရွက်နေပြီးထီခီနယ်ဆက်စခန်းကတော့ဘန်နာနှင့်အစမှဇန်နဝါရီလ1ရက်နေ့အထိကုန်သွယ်မှုဒေါ်လာ1ဘီလီယံကျော်နဲ့အများဆုံးဆောင်ရွက်ထားနိုင်တယ်လို့သိရပါဗျ။ပြည်ရင်းရှင်ဈေးကွက်ကိုစင်ကာပူ၊ဟောင်ကောင်၊ကိုရီးယားစတဲ့နိုင်ငံတွေနဲ့ချိတ်ဆက်လုပ်ကိုင်ဖို့ရှိပေမယ့် COVID-19 အခြေအနေတွေနဲ့အာနာသိမ့်မှုကြောင့်လုပ်ငန်းအားလုံးယာယီရပ်ဆိုင်ထားရပါတယ်။ရွှေဈေးကွက်ကိုစင်ကာပူ၊ဟောင်ကောင်တို့နဲ့ပူးပေါင်းမှုအရင်တည်းကအစီအစဉ်ရှိပေမယ့် COVID ကြောင့်လုပ်ငန်းတွေရနာထားရပြီးနောက်ပိုင်းကမ္ဘာရွှေဈေးကလည်းအတက်ကျန်းနေတာကြောင့်လုပ်ငန်းတွေရပ်တန့်နေတဲ့သဘောဖြစ်တယ်လို့ရန်ကုန်တိုင်းရှင်လုပ်ငန်းရှင်များအသင်းကဆိုထားပါတယ်။ရခိုင်ကာလတွေကအာဆီယံနိုင်ငံအချို့နဲ့ကိုရီးယားနိုင်ငံတို့ကရွှေတွေကိုတင်သွင်းလာပြီးပြည်တွင်းမှာရွှေတန့်စင်တာနဲ့ရွှေရည်တွေပြုတ်လောက်ခါပြည်ပနိုင်ငံတွေစီပြန်လည်တင်ပို့တာလှုပ်ဆောင်မှုစီစဉ်ထားခဲ့တယ်လို့သိရပါတယ်။ပြည်ပရွှေဈေးကွက်နဲ့ချိတ်ဆက်လှုပ်ဆောင်မယ်ဆိုရင်ပရိန်တွေကနှီးပညာအသစ်တွေလည်းရသလိုဆက်နဲ့လှုပ်တာဖြစ်တာကြောင့်အရော့အတွက်လက်ခကုန်ကြမှုနည်းတဲ့အပြင်ရွှေရည်သွေးကလည်း၅နှစ်အထိအယောင်မိန်နာမျိုးမရှိနိုင်ဘူးလို့သိရပါဗျ။ဈေးကွက်အနေနဲ့လည်းရွှေတင်သွင်းတဲ့နိုင်ငံတွေကပြည်တွင်းကပြုလုပ်တဲ့ရွှေလက်ဝတ်ရတနာတွေပြန်လည်ဝယ်ယူမှာဖြစ်လို့ဈေးကွက်သစ်ရှာစရာမလိုဘူးလို့ဆိုပါဗျ။လက်ရှိမြမစီးပွားရေးအနေအထားနဲ့နိုင်ငံရေးအခြေအနေတွေကြောင့်ပြည်ပရွှေဈေးကွက်နဲ့ကမ္ဘာရွှေဈေးကွက်ချိတ်ဆက်လှုပ်ဆောင်မဲ့ကိစ္စကမဖြစ်နိုင်သေးဘူးလို့ရွှေကုန်သည်တချို့ကသုံးသပ်ထားကြပါဗျ။အခုဆက်လက်ပြီးဒီကနေ့ညနေခင်းရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေစင်းနဲ့အခြားရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစက္ကန့်စီသတ်မှတ်စီ2100ကျပ်ပြည်ပရောင်လုံသားလားစာနှုန်း2865ကျပ်ပြန်ပပေါက်စီ2860ကျန်းစင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စီ1584.5ကျန်းပြပရောက်လှုပ်သားလားစာနှုံ2162ကျန်းပြန်ပပေါက်စီ2185ကျန်းဥရောပဒရူရူကိုစစ်ကောင်စီတက်မှတ်စီ2261.3ကျန်းပြပရောက်လှုပ်သားလားစာနှုံ3185ကျန်းပြန်ပပေါက်စီ3085ကျန်းထိုင်းတပတ်ကိုစကောင်စီတက်မှတ်စီ62.33ကျန်းပြန်ပပေါက်စီ86.25ကျန်းမလေးရှားဒရင်းကစ်ကိုစကောင်စီတက်မှတ်စီ493.19ကျန်းပြန်ပပေါက်စီ628ကျပ်ပေါက်စီရှိပါတယ်အခုဖော်ပြပါငွေလဲနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစက္ကန့်စီတက်မှတ်စီ22,600ကျပ်ရွှေကုန်သည်အသင်းတက်မှတ်စီ22,600ကျပ်ပြင်ပပေါက်စီ28,450ကျပ်စံငါးပိတ်ရီတစ်ချက်သားကိုစက္ကန့်စီတက်မှတ်စီ30,600,689ကျပ်ရွှေကုန်သည်အသင်းတက်မှတ်စီ30,600,689ကျပ်ပြင်ပပေါက်စီ26,600,189ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါရွှေစင်းနှုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စတုံးစီစင်းနှုံးတွေကတော့ဒီဇယ်တလီတာကို2,086ကျပ်ပရီမီယံဒီဇယ်တလီတာကို2,150ကျပ်အောက်တိန်92တလီတာကို1966ကျပ်အောက်တိန်95တလီတာကို2029ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစီဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်
နောက်ဆုံးရစာအုံးစီဈေးနှုန်းတွေကတော့စာအုံးစီတစ်ပိတ်တာကိုစစ်ကောင်စီတတ်မှတ်စီ4650ကျပ်ပြင်ပဈေးကွက်မှာတော့9000ကျပ်ကနေ9000ကျပ်ကြားပေါက်ဈေးရှိနေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်ဆက်လက်ပြီးတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ကြပါပါ။2023ခုနှစ်ကຫນွေဦးတော်လည်အဆုံးသက်တိုက်ပွဲနှစ်ဖြစ်မလားဆိုတဲ့သတင်းသုံးသပ်ချက်ကိုနားဆင်ကြပါပါ။2023ခုနှစ်ဟာຫນွေဦးတော်လည်အဆုံးသက်ရမယ့်နှစ်ဖြစ်တယ်လို့မြို့သားညညရေးဆိုရရဲ့ခေါင်းဆောင်တော်တော်များများကပြောနေကြတာရှိပါတယ်။ဒီလိုမျိုး2023ခုနှစ်မှာຫນွေဦးတော်လည်ရေခရီးအောင်မြင်စွာနဲ့ပြီးဆုံးသွားနိုင်မလားဆိုတော့ BBC ရဲ့မေးခွန်းကိုမြို့သားညညရေးဆိုရရဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကဘလို့ပဲဖြစ်ဖြစ်တော်လည်ရေအချိန်ကြာလာတဲ့နဲ့အမျှစိန်ခေါ်မှုတွေရင်ဆိုင်ရတာတွေပိုများလာနိုင်တဲ့အပြင်စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်ပြည်သူတွေခံစားနေရတဲ့ဒုက္ခတွေပိုကြီးလာနိုင်တဲ့အတွက်ဒီနှစ်မှာຫນွေဦးတော်လည်ရေကိုအောင်မွေးနဲ့အဆုံးသက်ကိုတက်ရမယ်လို့ပြန်ဖြေခဲ့ပါတယ်ဖေဖော်ဝါရီ5ရက်နေ့ဟာလွှတ်တော်ကိုစားပြုကော်မတီဆိုတဲ့ CRPH ဖွဲ့စည်းတာနှစ်နှစ်ပြည့်မြောက်တဲ့နေ့လည်းဖြစ်ပါတယ် CRPH ကနေမှအမျိုးသားညီညွတ်ရေးဆိုရဆိုတဲ့ NUG ပေါ်ထွက်လာခဲ့တာပါဒီနှစ်နှစ်တာကာလမှာ CRPH ရဲ့လှုပ်ဆောင်မှုတွေဘလောက်ထိတိုးတက်လာတယ်ခရီးတစ်ခုရောက်လာတယ်ဆိုတာကိုစမ်းစစ်ကြည့်ကြပါတယ်ဒီလိုစမ်းစစ်ကြည့်တဲ့အပြင်2023ခုနှစ်ဟာအာဏာလုစစ်ကောင်စီကြာဆုံးပြီးຫນွေဦးတော်လည်ရေအောင်ပွဲခံနိုင်မဲ့နှစ်တစ်နှစ်ဖြစ်လာမလားဆိုတာကိုခံမှန်းနိုင်မှာဖြစ်ပါတယ်စစ်ကောင်စီကိုတော်လန်တဲ့ຫນွေဦးတော်လည်ရေမှာပြည်သူလူထုကတော်လန်ရေးအင်အားစုတွေကပါလက်ပလာနဲ့စတင်ခဲ့ရတာဖြစ်ပါတယ်ဒါပေမဲ့ဒီမိုကရေစီအတွက်စိတ်အားထက်သန်နေတဲ့ပြည်ရင်းပြည်ပါကပြည်သူလူထုဟာမြို့သားညီညွတ်ရေးဆိုရနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကိုအင်တိုက်အားတိုက်ပါဝင်ကူညီပံ့ပိုးခဲ့တာလည်းကဘာတိဖြစ်ခဲ့ပါပြီအခုလိုစစ်အာဏာသိမ်းပြီးနှစ်နှစ်ကြာမှာတော့အလုံးစုံပြည့်စုံပြီလို့မဆိုနိုင်သေးပေမဲ့ NUG မှာဗန်နာငွေအင်အားတောင်းတင်လာပြီးဖြစ်သလိုပြည်သူ့ကာကွယ်ရေးတပ်တွေကလည်းစနစ်တကျလက်နက်တပ်ဆင်ပေးနိုင်နေပြီဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေဘက်ကကြည့်မယ်ဆိုရင်လည်းလက်ပလာနဲ့တပ်တုံရိုက်ပြီးတိုင်းသာမဟာမိတ်တွေရဲ့အကူအညီနဲ့စစ်တင်တန်းတက်ကစစ်ကောင်စီတပ်တွေကိုတော်လှန်လာရကနေအခုအချိန်နှစ်နှစ်ကြာမှာတော့စနစ်ကြတဲ့တပ်ဖွဲ့ဝင်တွေအဖြစ်စစ်ကောင်စီတပ်တွေကိုအမဲ့ချွေချွေလာနိုင်တာကိုလည်းတွေ့ရမှာပါ။ဒါအပြင်အစပိုင်းကခန့်စစ်ပျောက်ကြားစနစ်နဲ့စစ်ကောင်စီတပ်တွေကိုတိုက်ခိုက်ခဲ့ရကနေအခုအချိန်မှာထိုးစစ်တွေဆင်လာနိုင်ပြီးမကြသေးခင်ကဆိုစစ်ကောင်စီဘက်ကရဲရင်တစီကိုပစ်ချနိုင်တဲ့အထိတိုးတက်အောင်မြင်လာတာကိုလည်းတွေ့ရပါဗျ။ကုလသမဂ္ဂအပါဝင်နိုင်ငံတကာအကူအညီဘက်ကိုကြည့်မယ်ဆိုရင်လည်းစစ်တပ်အာဏာသိမ်းကစားကထုတ်ပြန်ချက်တွေတောင်းဆိုမှုတွေပဲလုပ်ခဲ့ရတာကနေအခုချိန်မှာထိရောက်တဲ့ပိတ်ဆို့မှုအရေးယူမှုတွေကိုစက်တိုက်ဆိုသလိုလှုပ်လာတဲ့အဆင့်ကိုရောက်လာပါတယ်။ဒါအပြင်နိုင်ငံရေးအရာလဲစစ်ကောင်စီကိုအထီးကျန်စေပြီး NUG နဲ့ထိတွေ့ဆက်ဆံမှုတွေပိုလှုပ်လာတာကိုလည်းတွေ့ရပါတယ်။လက်တလုံးမှာပဲဗီတိန်နိုင်ငံခြားရေးဝန်ကြီးနဲ့ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်တို့လန်ဒန်မှာတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကိုပထမဆုံးတရားဝင်ထုတ်ပြန်လိုက်ပါပြီ။အဲ့လိုတွေ့ဆုံရမှာဗီတိန်အလန်နဲ့မြန်မာနိုင်ငံအလန်ကိုရှင်တွဲထူထားတာကိုလည်းတွေ့ရပါတယ်။ဒါရီဟာတန်တမန်ရေးအရာ NUG ရဲ့စူးစမ်းအထောက်အမှုတွေရဲ့ရလဒ်လို့ဆိုရမှာပါ။တစ်ဖက်ကစစ်ကောင်စီဘက်ကိုကြည့်မဲ့ဆိုရင်တော့အဖက်ဘက်ကကြာဆင်းလာတာကိုလည်းမြင်တွေ့ကြရမှာပါ။မြေပြင်တိုက်ပွဲတွေမှာရှုံနေလာတဲ့စစ်ကောင်စီဟာလင်းရင်အုံပြုပြီးပြည်သူကိုတိုက်ခိုက်တာအကြမ်းဖက်မှုတွေကိုဇက်တိုက်လှုပ်တာဒီလိုမျိုးအမှားတွေကိုကျူးလွန်တာပဲတက်နိုင်တော့တာလည်းဖြစ်ပါတယ်။စစ်ကောင်စီမထိန်ချုံနိုင်တဲ့မြို့နယ်38မြို့နယ်မှာမာရှယ်လော့ထုတ်တာဟာသူရှုံးနေနေပြီဆိုတာကိုဝန်ခံရာရောက်ကြောင်းနဲ့ပြည်သူလူထုပေါ်အကြမ်းဖက်မှုတွေပို့ပြီးတိုးလှုပ်လာဖို့ရှိကြောင်းဒေါ်စင်မအောင်က BBC နဲ့အင်တာဗျူးမှာလည်းပြောထားပါဗျ။ဘသူမှလက်မခံတဲ့တရားမဝင်တဲ့စစ်ကောင်စီကအမားတွေကြီးပဲဇက်တိုက်ဆိုသလိုကျူးလွန်နေချိန်မှာ NUG နဲ့ပြည်သူလူထုကတော့စနစ်တကျမှန်ကန်စွာနဲ့စစ်ကောင်စီကိုအာတုံခွန်ဆိုင်ဆန့်ကျင်ရင်းနဲ့တဖြည်းဖြည်းအရှိကိုရောက်လာတာကိုအားလုံးမြင်တွေ့နေရတာလည်းဖြစ်ပါတယ် NUG အနေနဲ့နိုင်ငံတကာအစိုးရတွေကတရားဝင်အစိုးရဖြစ်အတိမတ်ပြုဆက်ဆံပြီးဆိုရင်တော့ပွဲပြီးပြီလို့ပြောလို့ရပါတယ်ဒီကာလကလည်းမွေးတော်ဘူးဆိုတာကိုမြင်တွေ့နေရပြီးဖြစ်ကြောင်းဖော်ပြလိုက်ရပါတယ်ရှင်
အခုကတော့ပတ်စဉ်ကဏ္ဍဖြစ်တဲ့မက်ရွှေမိုးရဲ့လင်းညိုတန်းစီစဉ်ကိုတင်ဆက်ပေးတော့မှာပါဒီတစ်ပတ်မှာတော့ကက်ကတွန်ဆိုတဲ့ဆောင်းမကိုတင်ဆက်ထားပါတယ်နားဆင်ကြပါရှင်မင်္ဂလာပါရှင်။ကျမဒီနေ့ဖပြမယ်ဆောင်းပါးလေးရဲ့နာမည်ကတော့ခေါင်းစဉ်ကတော့ကကကွန်ဆိုတာဖြစ်ပါရဲ့ရှင်။နားဆင်ပေးကြပါ။မြမပြီကစစ်အုပ်စုကအနတ်အသက်ဆိုတာအကြောင်းရှိတယ်။သူတို့ကပြည်သူတွေကိုစပြီးတော့လိမ့်တာ။ပြီးတော့သူတို့အချင်းချင်းပြန်ပြီးတော့လိမ့်တယ်။ဒါကိုပဲသူတို့အချင်းချင်းပြန်ပြီးတော့ယုံကြတယ်။အဲ့ဒီလိုနဲ့တိုင်ပတ်ကုန်တာ။ဘယ်ဟာအမှန်လဲဆိုတာသူတို့ကိုယ်တိုင်ကိုယ်ကမသိကြတော့။အဲ့ဒီလိုသူတို့ကိုယ်တိုင်ကအမှန်တိုင်းမသိကြတော့ပဲအလိန်တွေကြားထဲမှာကြာလာတော့အဲ့ဒီအလိန်တွေကိုသူတို့တွေကတကယ်အမှန်ကြီးလို့ထင်လာကြတယ်။အဲ့ဒါနဲ့ပဲရှင်းမရတော့သူတို့တွေဟာတဖြည်းဖြည်းနဲ့ကြီးလေးရဲ့ရာဇဝဲမှုကျူးလွန်လာကြတယ်မင်းအောင်လိုက်လက်ထက်ကိုရောက်တော့ဖြီသူတွေကိုအစုလိုက်အပြုံလိုက်တတ်ပစ်တယ်ဆိုတာအထူးသဖြင့်တခုတော့မဟုတ်တော့ကကကွန်ဆိုတာပါလေကကကွန်ဆိုတာကာကွယ်ရေးဦးစီးချုပ်ယုံကြီးကွန်ပျူတာဌာနကိုခေါ်တာဖြစ်တယ်အဲ့ဒီကကကွန်ဆိုတဲ့အသုံးနှုန်းကတန်းရွှေလက်ထက်တုန်းကအသုံးနှုန်းဖြစ်တယ်။လက်ရှိကာလမှာတတနာတက်မတော်ကြီးလေးရေသတင်းကြီးပညာဌာနလို့ခေါ်တယ်။အဲ့ဒီဌာနမှာဌာနမှုကဘိုလ်ချုပ်မြတ်မင်းဦးဆိုတဲ့ငနဲဖြစ်တယ်။အဲ့ဒီမြတ်မင်းဦးဆိုတဲ့ငနဲကချင်းချင်းချင်းမြန်အတွေ့အကြုံလုံးဝမရှိဘူး။သူကစတတလို့ခေါ်တဲ့စစ်တက္ကသိုလ်ပြင်ဦးလင်ပေါ့နော်။စစ်ကထစ်တက္ကသိုလ်တို့တတနာတမရောတိပ္ပံနဲ့သူတေသနာနီးပညာသူတေသနာဌာနချုပ်တို့မှာနီးပြလုပ်တဲ့သူအထက်ကိုဖားရပြီးဗိုလ်မှူးချုပ်ဖြစ်လာတဲ့လူပေါ့အဲ့ဒီကကကွန်တတနာကကွန်ပျူတာနဲ့ဆိုင်တဲ့သင်တန်းတွေကိုပေးတယ်သတင်းနီးပညာနဲ့ဝါရပြန့်တာအပါအဝင်ဒီဆိုရှယ်မီဒီယာတွေနဲ့ဆိုင်တဲ့ဒီထောင်လန်းကြီးကြပ်ရေးတွေကိုသူတို့တွေအားရတယ်လို့သူတို့ကပဲဒီမြဝရီဝက်ဟိုတယ်ကိုကင်ထားပြီးတော့တက်တွင်းဝါရဖြန့်ချီအဲ့ဒါတွေပါသူတို့ကတခါလေးလုပ်တယ်ဒါကြောင့်ဒီရေတဲထော်ဂျိုးအုပ်စုရဲ့ Telegram လူသတ်တဲ့ channel ဆိုတာအမှန်တော့ကကကွန်တတနာကိုဝင်ပြီးတော့ဝုန်းနေဒါကြောင့်ကကကွန်တတနာလူသတ်တဲ့လူကိုလုပ်တဲ့လူကြီးဖြစ်တယ်ဒါပေမဲ့ဒီတက်မတော်အနေနဲ့သူတို့ကအောက်တန်းကြပြီးတိတ်ခါမရှိတဲ့အလုပ်ကိုလုပ်လို့မရဘူး။အဲ့ဒီအတွက်သူတို့ကဟိုဒီရေတဲ့ရဲ့နာမည်ကိုကာဗာလုပ်ထားတာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့စစ်တပ်ထဲမှာသူတို့အချင်းချင်းသူတို့ခေါင်းဆောင်ဆောင်ရမယ်လေ။ဒီဖြစ်ဖြစ်တဲ့အကုံလုံးကတော့နေဝင်းလက်ထက်ကစတာ။နေဝင်းကမြမပြည်ကိုအကျင့်ပြအောင်လုပ်လိုက်တယ်။ခိုးတအောင်လိန်တအောင်လက်စားတအောင်ဖားတအောင်စစ်စစ်ကြပုံသွင်းပစ်တယ်။တန်းရွှေလက်ထက်ရောက်တော့အကျင့်ပြက်နေတဲ့မြမပြည်ကိုတစားတီဖြစ်အောင်သွေးခွဲတော့တာဖြစ်တယ်။သူတို့ကသတင်းတုထုတ်တယ်။စိတ်ဓာတ်စစ်တည်ရေးလုပ်တယ်။ဝါရပြက်တယ်။စိုက်ဝါထဲ့တယ်။အဲ့လိုစစ်စစ်ကြသွေးခွဲတာဖြစ်တယ်။ဟုတ်ပါတယ်။စစ်စစ်ကြဖြစ်ပါတယ်။စစ်စစ်ကြကိုရုံးဌာနတွေဖွဲ့ပြီးတော့လုပ်တာ။နေပြည်တော်နေပြည်တော်မှာရှိတဲ့ကာဝေးဦးစီးချုပ်ရုံကြီးပေါ့နော်ပြီးတော့ဆာယဖအဖွဲ့ရဲ့ရုံချုပ်ဆာယခမှာဘိုလ်ချုပ်အဆင့်ဦးစီးရဲ့ဤပညာဌာနကလှုပ်ဆောင်တာဖြစ်တယ်ဒါဟိုးအရင်ဖုံးနေမပေါ်သေးခင်တုန်းကဆိုလို့ရှိရင်သူတို့ကဘာလုပ်လဲဆိုတော့သတင်းစာမဂ္ဂဇင်းစာဆောင်ရုပ်ရှင် TV ကနေစပြီးတော့ကလိန်စိတ်ညမ်းတင်တာတွေလုပ်တယ်လူတွေကိုစိတ်သက်သင်ရေးလုပ်တယ်ဝါရမိုင်းနေပို့ချတယ်အခုဆိုလို့ရှိရင်ဒီ Facebook စတဲ့ဒီ social media ကြီးပေါ့နော်အဲ့ social media ကြီးခေတ်သားလာတာပေါ့နော်ခေတ်သားလာတဲ့အခါမှာ
ไอ้กากากงเนาะอกูโซเชียลตระหนากาคอมพิวเตอร์คอมพิวเตอร์ฐานะคอมพิวเตอร์ฐานะมาโซเชียลมีเดียတွေကိုစောင့်ကြည့်တယ်ထိန်းချုပ်တယ်ဖောင်းတူကိုအတွက်အကောင့်တူတွေဖွဲ့ထားပြီးတော့တတ်တက်လုပ်ထားတယ်သတင်းတူတွေထည့်ထားရေအကုန်လုံးကသူတို့လုပ်တာပဲစနစ်တကျလုပ်တာပါကျွန်တော်တို့ထင်ရှားတဲ့ဥပမာအကြီးရှိပါတယ်2010 2020မှာဒီလူမျိုးအသားအရောင်ပြီးတော့ကိုယ်ွယ်မှုဘာသာလိင်စားရပြိပခါတွေဖြစ်အောင်မီးမွှေးပေးတာအဲ့ဒီစားရခါရဲ့နိပညာဌာနကပဲဖြစ်တယ်ရိုဟင်ဂျာအရေးခင်းဖြစ်အောင်လုပ်တာလေသူတို့ပဲရိုဟင်ဂျာအရေးခင်းကတင်ကန်းစာအကြီးဖြစ်ပါတယ်နောက်တစ်ခုသတိထားရမှာကသူတို့ကဒီဆိုရှယ်မီဒီယာတွေပေါ်မှာလေလိုင်းပေါ်မှာပဲလှုပ်ရှားတာမဟုတ်ပါဘူးမြေပြင်ပေါ်မှာလက်တွေလှုပ်ရှားပါတယ်ဒါကြောင့်မို့သူတို့တချို့တွေကနေရာတိုင်းမှာရှိပါတယ်တင်ကြီးကြလုံးနေတာဖြစ်ပါတယ်။မဆရာခရဲ့နီးပညာကပြည်သူတွေကိုပဲလိန်တာမဟုတ်ဘူး။သူတို့ရဲ့စစ်တပ်နဲ့သူတို့ရဲ့စစ်တပ်မိသားစုတွေကိုလည်းပြန်ပြီးတော့လိန်တယ်။ဘာလို့လဲဆိုတော့သူတို့အချင်းချင်းပြန်ဘာဖြစ်လို့လိန်ရလဲဆိုတော့အဲ့ဟာအကြောင်းရှိတယ်။သူတို့စစ်တပ်မှာဒီဗျမ်းမာတာပေါ်တင်နေလုံးလို့မရဘူး။အဲ့စစ်တပ်ဆိုတာတကယ်သူတို့မှာချမှတ်ထားတဲ့ဒီစီမင်းစည်းကမ်းနေရှိတယ်။တည်တနာကအဲ့စီမင်းစည်းကမ်းတွေကိုသူတို့ကအပြစ်မှမလိုက်နာပဲနဲ့အထက်လူကြီးအစင်းစင်းကိုတင်ပြီးတော့ရေးရတဲ့အသင်းရင်ခံစားထဲမှာပဲလိုက်နာတာဖြစ်တယ်။အမှန်တော့ခိုးတာမဒိန်းကျင်တာလက်စားတာလူသက်တာစေးချတာအယက်မူးတာတစ်တက်မှလုံးဝလုပ်လို့မရပါဘူး။လုပ်လို့ရှင်ဒါမှင်းနေတယ်မှင်းသွားတယ်ဖြစ်တယ်။ယာဒူးမတက်ဘူး။အဲ့တော့သူတို့ကတယောက်နဲ့တယောက်ပတ်ပြီးတော့ဖုံးနေကြတာဟုတ်ပါတယ်သူတို့စနစ်တကျလင်ရပါတယ်အကျင့်ပြတ်သွားရဲ့ကျမတို့ညီမပြီမှာဒီတာမန်ပြည်သူတွေစာလို့ရှိရင်ပို့ပြီးတော့အကျင့်ပြတ်ပဲပြက်တာပို့ပြီးတော့ရာဇဝတ်မှုတွေကျူးလွန်လာတာစစ်အုပ်စုဖြစ်တယ်သူတို့ကအာနာယတခိုးအာနာယမဒင်းကောင်အာနာယလူသက်သမားအာနာယစေးသမားအာနာယအယက်သမားတွေလေဓာရီလုတ်ပြီးတော့မြင့်နေမြင့်ဝါတွေကိုမရအောင်ဆိုပြီးအစီရင်ခံစားမှာအလိန်တော်တဲ့အာနာယအလိန်ဝိဇ္ဇာတွေဖြစ်တယ်။တတနာဆိုတာကအာနာယအလိန်ဝိဇ္ဇာတွေပါ။ဥပမာသူတို့ကဘလို့ရေးလဲဆိုတော့လူတက်လိုက်တဲ့ထားပြီးတော့လူတက်တယ်ဆိုလို့ရှိရင်အစီရင်ခံစားထဲမှာတနတ်ကိုအယက်သားကဝင်လူတယ်။ဒါကြောင့်မတော်တဆကြီးထွက်သွားတယ်။ဗရင်းတင်တယ်ဆိုရင်သူကအစီရင်ခံစားထဲမှာခလုတ်တိုက်မိရနေပြီးတော့အဝိမပါတဲ့မင်းကလေးပေါ့တက်ပြီးအုံးမိတာနောက်ပြီးတော့မီးရှို့ရဲဆိုရင်အစီရင်ခံစားရဲမှာမှောင်နေတာကြောင့်ကျွန်တော်တို့မင်းမဆန်းတိုးမိရနေတက်တီပုံပြုတ်ကျပြီးတော့မီးလောင်သွားတယ်အဲ့လိုမျိုးတင်ပြီးရေးလို့ရှင်အထက်ကလည်းတိတိနဲ့အော်အဲ့ဒါကြောင့်ဖြစ်တာကိုသူတို့တွေအားလုံးသူတော်ကောင်းနေအားလုံးသူတော်ကောင်းနေသူတော်ကောင်းနေဖြစ်ပါတယ်သူတို့အဲ့လိုမျိုးစနစ်တကျလိန်ပါဒီကြည်ကြည်တဲ့ပြဿနာကဘာလဲဆိုတော့အဲ့ဒီကလင်ကချင်တင်ထားတဲ့အစီရင်ခံစာတွေကိုအဟုတ်ကြီးလုပ်ပြီးတော့အတီးကြီးလုပ်ပြီးတော့အချင်းချင်းပြန်ပြီးဂျင်းထည့်ပြီးဆွေးနွေးကြတယ်။မျက်နှာအတီးကြီးတွေနဲ့ဆွေးနွေးပြီးတော့နောက်ပိုင်းမှာအဲ့ဒါကြီးအားလုံးကအမှန်တရားဖြစ်သွားကြတာပဲ။ဒါကိုတမာတမတ်ရှိတယ်ဆိုပြီးတော့စစ်တပ်တွင်းကလူတွေကအချင်းချင်းယုံကြည်ပြီးတော့တာယာနေကြတာဖြစ်တယ်။ကဲဘာမှလည်းအမှန်တရားသူတို့အမှန်တရားကိုမသိကြဘူးမသိကျင်ကြဘူးမသိကျင်အောင်ဆောင်ကြတယ်အဲ့ဒီလိုနဲ့မြမပြည်ကစစ်အုပ်စုကအနံ့ဆိုးတွေထွက်လာတာပဲအတွင်းမှာလှိုက်ပြီးပုတ်ပွားနေတယ်အဲ့ဒီကကကွန်တတနာကိုကာကွယ်ဖို့ကျမတို့စနစ်တကျလုပ်ရပါမယ်ကျမတို့ပြည်သူတွေကလိမ့်ညာတာတွေလီးကျဲတာတွေဒါတွေလုပ်ဖို့မလိုပါဘူးအဲ့အတွက်စေအုပ်စုလိုမျိုးစနစ်တကျနေတိုင်းညတိုင်းခွဲပြီးအပြင်းထန်လို့ဖို့လည်းမလိုဘူး။ကျမတို့အမှန်တရားကိုဝိုင်းမျိုးအောက်ပေးကြဖို့ပဲရည်ကြီးပါတယ်။ဒီ social media မှာအမှန်တရားကိုအောက်ဖို့အတွက်ပထမဆင့်နေနဲ့ Facebook ကိုပုံစံအစ်စ်တိုင်းအစ်စ်နဲ့အသုံးပြုပေးကြပါလို့။ပြည်သူတွေညင်အတော့ခီးရောက်မှာဖြစ်ပါတယ်။အခုလက်ရှိအကောင့်အပြင်တော်လှန်အကောင့်အစ်စ်တစ်ခုကိုထပ်ပြီးတော့ဖွင့်ကြပါ။တော်လှန်ရေး post တွေfundraising post ဒီအောက်မှာတက်နိုင်သမျှ comment တစ်ခုတော့တော့မှန်းကြပါအဲ comment မှန်းနဲ့အလေးအကျုံလေးလုပ်ပေးကြပါ share လုပ်ကြပါ
ငွေကူမယ်ဆိုလို့ရှင်လည်းအဲ့လိုမျိုးဒီလိုမျိုးထပ်ဒေါ်လာအကောင့်နဲ့ပဲဆက်သွယ်ကြပါလို့ဒါကြောင့်မလို့သတင်းအတုတွေကိုပေါ်ထုတ်ဖို့သတင်းအစ်စ်အမှန်တွေကိုပို့ပြီးဖုံးလွှမ်းဖို့ပတကွန်ဆိုတဲ့ပြည်သူကွန်ရက်အမြန်ဆုံးလိုအပ်နေပါတယ်။ကူညီကြပါလို့ကျေးဇူးတင်ပါတယ်။ကျမဒီနေ့ဖတ်ပြတဲ့ဒီဆောင်းပါးလေးနာမည်ကတော့ကကကွန်ဆိုတဲ့ဆောင်းပါးလေးဖြစ်ပါတယ်။ဒီဆောင်းပါးလေးကိုဖျဲသီးစစ်သားတွေကနေသတင်းအချက်လက်တွေပေးတာကြောင့်စုစည်းပြီးရေးသားလိုက်ပါတယ်။ဒီရေးသားတဲ့ဟာကိုကျမအခုဖတ်ပြတာဖြစ်ပါတယ်လို့ဒီဘုံတို့နေဘုံတို့အတိုင်းမှာလည်းကျမဒီမြစ်ကြီးမဒီဘီကနေပြီးတော့ကျမရေးတဲ့ဆောင်းပါးလေးတွေကိုကျမအတန်နိုင်ဆုံးဒီအယုတ်တိရှိအောင်ဖတ်ပြဖို့ပေါ့နော်အတန်နိုင်ဆုံးစူးစမ်းနေပါတယ်လို့ကျေးဇူးအများကြီးတင်ပါတယ်ဆက်လက်ထုတ်လွှင့်မယ်သဘာဝရဲ့လက်ဆောင်စီစဉ်မှာတော့ပြင်းထန်တဲ့ငါးနေရရှိတဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုတင်ဆက်ထားပါတယ်နားဆင်ကြပါရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်သဘာဝရဲ့လက်ဆောင်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ပတ်သဘာဝရဲ့လက်ဆောင်အစီအစဉ်မှာတော့ပြင်းထန်တဲ့ရွေရဲ့ကျန်းမာရေးအကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ပြင်းထန်တဲ့ဟာအပွင့်ပွင့်နဲ့အပင်တမျိုးဖြစ်တဲ့အပြင်ဩစတြေးလျတိုင်းနဲ့အာရှတိုင်းမှာပိုင်ရောက်တဲ့အပင်တမျိုးပဲဖြစ်ပါတယ်။မျိုးရင် Rutox 6မှာပါဝင်တဲ့မျိုးရင်ခွဲအမဲစိမ့်အပင်တမျိုးဖြစ်တဲ့ Orontiot ရဲ့မျိုးစုတစ်ခုပဲဖြစ်ပါတယ်။ပြင်းထန်တဲ့ရဲ့ဆေးဘဝင်ပုံကတော့မြမစည်းကမ်းတွေအလိုအရပြင်းထန်တဲ့ဟာခါတက်သက်ရှိပါတယ်။ပူပါတယ်၊ဖန်နေ၊ကျဉ်ညက်လွယ်တယ်၊အပူကိုလည်းငြိမ့်စေပါတယ်။ဆေးကိုရှင်စေပြီးတော့အစာကိုလည်းကြည်စေပါတယ်။နူနာသွေးဖောက်ပြန်ရောကအစိမ့်တဲ့အနာရောကိုလည်းနိုင်ပါတယ်။ပြင်းထန်ရွက်ကိုဘယ်လိုမျိုးအသုံးပြုလို့ရလဲဆိုတော့ဟင်းခက်အမွှေးကြိုင်နေနဲ့သုံးလို့ရပါတယ်။အဲ့ဒီရွက်ကိုများစွာစားချက်အနေနဲ့လည်းဝမ်းကိုတက်စေပါတယ်။နှုတ်ရည်ထဲမှာအဲ့ဒီအရွက်ကိုထည့်ကြိုပြီးတောက်ပေးမယ်ဆိုလို့ရှင်ကအစိမ့်ကိုလည်းပြေးစေပါတယ်။ပြင်းထန်တဲ့ရွက်ကိုသွေးစေ၊လေဆွဲတွေဖောက်ဆက်ရမှလည်းအသုံးပြုပါတယ်။ကျွန်တော်တင်ရဟာအိန္ဒိယဟင်းလျာတွေမှာမပါမဖြစ်ထည့်သွင်းချက်ပြုတ်လေးရှိတဲ့ဟင်းခက်အမွေးကြိုင်တစ်မျိုးလည်းဖြစ်ပါတယ်။အသားဟင်းတွေ၊ပဲဟင်းတွေတသက်လိုဟင်းလျာတွေမှာထည့်သွင်းပြီးတော့ချက်ပြုတ်လေးရှိပါတယ်။အဲဒီပြင်းတော်တင်ရကနေရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေကဘာတွေလဲဆိုတာကိုဆက်ပြီးတော့ပြပြပေးပါမယ်။ကြောက်ခက်ကျန်းမာရေးကိုကောင်းမွန်စေပါတယ်။ကိုဝင်ဆောင်ခြင်းကာလမှာမအီမတာဖြစ်ခြင်းတွေကိုလည်းတတ်တာစေပါတယ်။ဝမ်းလျှောတာကိုလည်းတတ်တာစေပါတယ်။အစာကြေစေပါတယ်။အမြင့်အယုံကိုကောင်းမွန်စေပါれ။ဆန်သားကိုလည်းကျမစေပါれ။ကိုလက်စထရောကိုလည်းကျဆင်းစေပါれ။ဘေးထွက်ဆိုးကျိုးတွေကိုလည်းထိန်းချုပ်ပေးနိုင်ပါれ။စီးကျိုးကိုလည်းထိန်းညှိပေးနိုင်ပါれ။အစအိမ်ဥလန်းချောင်းတွေကိုလည်းကောက်ွယ်ပေးပါれ။ဘက်တီးရီးယားတွေနဲ့မှုပိုးတွေမကုဆတ်အောင်လည်းကောက်ွယ်ပေးနိုင်ပါれ။အသေးကိုလည်းကျမစေပါれ။အရေးပြားကျမရည်ကိုလည်းအထောက်အကူပြုပါれ။အခုပြပြသွားတဲ့အချက်တွေမှာဆိုရင်ပြင်းတော်သိန်းဟာကျန်းမာရေးအကျိုးကျေးဇူးတွေများစွာရရှိနိုင်ပါတယ်။အဲ့တော့ဒီအချက်လေးတွေကိုသိရှိပြီးတော့ပြင်းတော်သိန်းကိုလိုအပ်တယ်လို့လည်းအသုံးပြုနိုင်ပါတယ်။အခုတစ်ပတ်မှတင်ဆက်ပေးခဲ့တာကတော့ပြင်းတော်သိန်းရကနေရရှိနိုင်တဲ့ကျန်းမာရေးအကျိုးကျေးဇူးတွေအကြောင်းကိုတင်ဆက်ပေးသွားခဲ့တာပါ။နောက်လာမယ့်အပတ်တွေမှာဘယ်သဘာဝအသီးနှံရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာလို့ဆိုတာကိုစောင့်မျှော်နားဆင်ဖို့ဖွင့်ခေါ်ရင်းနဲ့အခုတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။နောက်ဆက်အားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။အခုဆက်လက်ပြီးဗီယက်နမ်ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ကြပါပါရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.83 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါThank you.
့သတင်းတွေထဲမှာတော့ကလေးမျိုးဆယ်မြောင်းရုံအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတက်ဆွဲထားလို့အနီးဝန်းကျင်ကအရက်သားတွေရှောင်တိန်နေကြပါရီခရီးနီစစ်ပေးဆောင်စခန်းတစ်ခုမှာ၅နှစ်အောက်ကလေးငယ်တွေကောက်ွယ်ဆေးထိုးဖို့လိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်မရောက်ဦးကနန်းရကုန်းမှာလမ်းဖောက်တာကိုဒေသခံတွေကဘာလို့ကန့်ကွက်ကြတာပါလဲ။ကကောင်မျိုးနယ်အတွင်းအရက်သားကားတစ်စီးမြေမြုပ်မိုင်းနင်းမိပြီးတော့ပြည်မကလာတဲ့အလို့သမားတွေတေဆုံးတန်ရာရတဲ့အကြောင်းသတင်းပေးပို့ချက်နဲ့ရှမ်းပြည်နယ်ကနောက်ဆုံးစော်ဘွားဖြစ်တဲ့တီဘောစော်ဘွားရဲ့မဟာဒေဝီစောက်တုံတွေကွယ်လွန်သွားတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါရယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါကလင်းမြုပ်တောင်ဆလတ်ရက်ွက်အတွင်းမှာရှိတဲ့ဆယ်မြောင်းနဲ့ရေတုံးချမှုစီမံခန့်ခွဲရေးဦးစီးမှုရုံးဝင်းအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတက်ဆွဲထားပြီးတဲ့နောက်အဲ့ဒီအနီးနားပတ်ဝန်းကျင်ကဒေသခံပြည်သူတချို့ဟာပြစ်ခတ်မှုတွေဖြစ်ပေါ်လာမှာကိုစိုးရိမ်တာကြောင့်ခိတတိန်ရှောင်နေကြတယ်လို့အမည်မဖော်လိုတဲ့ဒေသခံတယောက်ကပြောပါတယ်ဆယ်မြောင်းရုံးဝင်းအတွင်းတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဆယ်မြောင်းရုံးတောင်ဖက်ကျန်စစ်သားလမ်းကိုအုံပြုပြီးဖြတ်တန်းသွားလာတဲ့ပြည်သူတွေကိုစစ်ဆေးမြင်းများတာတွေဒေသခံတွေရဲ့ဖုန်းတွေကိုစစ်ဆေးတာတွေအပြင်ဆယ်မြောင်းရုံးရှေ့ရာစကြိုလမ်းမကြီးနဲ့ဆယ်မြောင်းရုံးအနောက်ဖက်လမ်းတို့တွေကိုဖြတ်တန်းသွားလာဖို့ကန့်တတ်ထားတယ်လို့လည်းဒေသခံတွေကပြောပါတယ်ဂရီနီပီနဲ့ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းဒူရှက်စစ်ဘေးရှောင်ဒုက္ခသည်စခန်းမှာတော့ငါးနှစ်အောက်ကလေးငယ်တွေကောက်ွယ်ဆေးမထိုးရသေးတာကြောင့်ဆေးထိုးဖို့လိုအပ်နေတယ်လို့ဒူရှက်စစ်ဘေးရှောင်ဒုက္ခသည်စခန်းကော်မတီဝင်တယောက်ကပြောပါတယ်ဒိုရှက်စစ်ဘေးဒုက္ခသည်စခန်းအနေနဲ့အရင်နှစ်ကလေးကငါးနှစ်အောက်ကလေးငယ်တွေစရင်ပြုစုထားပေမဲ့လက်ရှိအချိန်ထိကာကွယ်ဆေးထိုးခွင့်မရရှိကြသေးဘူးလို့ဆိုပါရယ်ဒေသခံတွေနဲ့ဒိုရှက်စစ်ဘေးဒုက္ခသည်စခန်းကငါးနှစ်အောက်ကလေးငယ်အယောက်80ကျော်ဟာကာကွယ်ဆေးမထိုးရသေးဘူးလို့ဆိုပါရယ်ဧရစံဝေလာ22ရက်နေ့ကစပြီးဂရီနီဘီဒီမော့ဆိုမျိုးအရှိဖက်ချားမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဂရီနီဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ရှောင်စခန်း3ခုအပါအဝင်ဒေသခံပြည်သူတွေလည်းအိုးအိမ်စွန့်ခွာပြီးထွက်ပြေးတိမ်းရှောင်နေရတာကြောင့်စစ်ရှောင်ចောင်းသားလေးတွေចောင်းပြတ်မတက်နိုင်သေးဘူးလို့စစ်ရှောင်တွေကပြောပါတယ်ထွက်ပြေးတိမ်းရှောင်နေကြတဲ့လူရေ 3,500 ဝန်းကျင်ရှိပြီး 1,000 နီးပါးလောက်ကចောင်းသားចောင်းတို့အရွယ်တွေဖြစ်ကြတယ်လို့ဆိုပါတယ်ចောင်းသားလေးတွေဟာတောတောင်တွေထဲမှာနေရဒေတာမရွေးပဲပညာရေးကိုစူးစမ်းပြီးရှာဖွေကြပေမဲ့စစ်ကောင်စီတပ်ဖွဲ့တွေရဲ့လက်နက်ကြီးပစ်ခတ်မှုတွေလေចောင်းတိုက်ခိုက်မှုတွေကြောင့်ကလေးတွေရဲ့စိတ်ပိုင်းဆိုင်ရာတဆုံတရာထိခိုက်မှုတွေရှိနေနိုင်တယ်လို့လည်းသူကဆက်ပြောပါတယ်။သူတို့တွေဟာစစ်ပေးရှောင်နေကြပေမဲ့မိဘတွေကတော့သူတို့ရဲ့ဓာတ်မြင့်ပညာရေးကိုဖက်ဖက်ကနေဖြည့်ဆည်းပေးဖို့ကြိုးစားနေကြပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေကိုပါလက်နက်ကြီးတွေပစ်ခတ်တာတွေလေကြောင်းတိုက်ခိုက်တာတွေပြုလုပ်နေတာကြောင့်လုံခြုံရေးရဆိုရင်နေရတယ်လို့လည်းចောင်းသားမိဘတွေကပြောပါတယ်။မွန်ပြည်နယ်လမိုင်းမြို့နယ်ကနင်ကမော့နယ်အောင်တာယာကျေးရွာအကြားမှာဖေဖော်ဝါရီလ၄ရက်နေ့နေ့လယ်၂နာရီဝန်းကျင်လောက်ကရေးတပ်ဖွဲ့ကဖမ်းဆီးထားတဲ့ဗိုလ်ကြီးအဆင့်ရှိသူတယောက်ကိုတပ်ဆိုင်ရာတိုင်းသာတော်လှန်ရေးအဖွဲ့စည်း IAO ထံကိုလွှဲပြောင်းပေးအပ်ခဲ့ကြောင်းရေးတပ်ဖွဲ့ကမနေ့ကထုတ်ပြန်ပါတယ်။ဖမ်းမိထားတဲ့ဗိုလ်ကြီးအဆင့်ရှိသူတယောက်ကိုနိုင်ငံတကာစံချိန်ဆက်ညွှန်းနဲ့အညီစစ်ဆေးမေးမြန်းရမှာကရင်ပြည်နယ်ကျုံတိုးမြို့နယ်ကပြန်တန်းဝင်အမှတ် 62109 ဗိုလ်ကြီးမြတ်သူခမရ905တက်ရင်ကလို့သိရှိရတာကြောင့်ရေးတပ်ဖွဲ့အနေနဲ့ EROC ကိုလွှဲပြောင်းပေးအပ်လိုက်တာလို့ထုတ်ပြန်ထားပါတယ်ရန်ကုန်တိုင်းမရန်ကုန်းမြို့မှာရှိတဲ့ MBTH ချင်းယုံဒီနေ့မနေ့10နိုင်ကျော်မှာမိလောင်မှုဖြစ်ပွားပြီးတဲ့နောက်ဖုန်းလိုင်းတွေယာယီပြတ်တောက်သွားခဲ့တယ်လို့ MBTH ကသတင်းထုတ်ပြန်ထားပါတယ်စစ်ကောင်စီလက်အောက်ခံဆက်တွေရေးဝန်ကြီးဌာနပိုင် MBTH ယုံဟာမရန်ကုန်းမြို့နယ်မှာ5ရက်ကွယ်ကဘာရေးဖျားလမ်းမှာရှိပြီးမနေ့10နိုင်23မိနစ်မှာမိလောင်ခဲ့တာပါမိလောင်မှုဖြစ်ပွားတဲ့အတွက်ကြောင့်တက်ဆိုင်ရာဆာဗာတွေအကုန်ချထားရတဲ့အတွက်MBT ရဲ့ဖုန်းလိုင်းနဲ့အင်တာနက်ဝန်ဆောင်မှုတွေပြတ်တောက်ခဲ့ရတာဖြစ်တယ်လို့သိရပါတယ်။မနေ့10:23မိနစ်မှာစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးမီးလောင်မှုကိုမနေ့10:45မိနစ်မှာမှငြိမ်းသက်နိုင်ခဲ့တယ်လို့လည်းမြန်မာနိုင်ငံမီးသက်ကတရင်ထုတ်ပြန်ထားပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
းဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်မရောက်ဦးမြို့နန်းရကုန်းပထမအဆင့်6မှာမရောက်ဦးရှင်ဟောင်းသူတေသနာဌာနကကြောက်ခင်းလန်းပြုလုပ်တဲ့အတွက်ဒေသခံတွေကကန့်ကွက်ခဲ့ကြပါရယ်။အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးထားပါရယ်။ဒေသခံတွေရဲ့ကံကွယ်မှုနဲ့ရှိနေတဲ့အတွက်ကြောင့်အဲ့ဒီလန်ခင်းမုံကိုပြန်လေးဖျက်သိမ်းဖို့စီစဉ်နေတယ်လို့မြောက်ဦးရင်ကျေးမုံအမွေအနေနဲ့ထိမ့်သိမ်းဆောင်ရှောက်ရဲ့အဖွဲ့ဥက္ကဋ္ဌဒေါက်ခင်တန်းကအခုလိုပြောပါရစေ။နန်းရကုန်းတက်ရှင်းစာရာစပါပြီဆိုတဲ့ကောင်းတယ်။နန်းရကုန်းသူတို့ကြောက်ခဲတင်းနဲ့ဖုန်းလို့ဆိုသူဆိုင်။တမအနေနဲ့တော့မခွန်ဆောင်မခွန်ဆိုင်လို့လည်းပဲတမမတော့ပါလေ။ခေါင်းပေါ်အတွက်ကိုလည်းပဲဌာနနဲ့ညှိနှိုင်းပြီးတော့ပြောခါလို့ရောသူတို့လက်ခံပါ။ဘုလောအားလုံးအခုဖျက်သိမ်းပါမယ်အားလုံးကိုပါလေ။ယောက်ျားမျိုးဟာရခိုင်လူမျိုးတွေအတွက်အဖို့ပြက်လို့မရတဲ့ရှေးဟောင်းသမိုင်းဝင်အမွေနှစ်တင်နဲ့ပြည့်နေနေတဲ့မျိုးတမျိုးဖြစ်ပြီးရခိုင်ရှေးဟောင်းသမိုင်းဝင်နေရာတွေမှာထိခိုက်စေတဲ့လူရဲမျိုးတွေမလို့ပဲရှေးဟောင်းအမွေအနေနဲ့နေရာတွေကိုဘိုးဘွားဘီဘီတွေလက်ထက်ကလေးကထားရှိခဲ့တဲ့မုံကလက်ရအတိုင်းမပြည့်စည်အောင်ထိမ့်သိမ်းဆောက်ရှောက်မှုတွေပြုလုပ်ဖို့ကိုလည်းဒေသခံတွေကလှူလာနေကြတာဖြစ်ပါတယ်။ယောက်ျားဒေသခံတို့ကတော့ဘယ်လိုပြောပါရည်ကျွန်တော်တို့ကရှေးထက်ထက်ကထားခဲ့တဲ့ဘိုးဘွားအမွေတွေကိုလီတာကြီးထားပြီးတော့ကျွန်တော်တို့ဆာလာထင်းဆာဆောင်ဆောင်ခင်တယ်အဲ့နေရာကအလန်တရာအဲ့လက်နေရာကအလန်တရာပြည့်စုံတော့တာလည်းမဟုတ်ဘူးလူတော်လူလည်းအဆင်ပြေတယ်ချောင်းမင်းလို့ဆိုတာကိုကျွန်တော်တို့ကဒီလိုချောင်းကိုချောင်းတဲ့ကျွန်တော်တို့ကထားမှာကျွန်တော်တို့ထင်းသိဖို့လိုတယ်မြောက်ဦးရှိဟောင်းအမွေနှစ်သမိုင်းဝင်နေရာတွေမှာတမင်းတိုင်တွေစိုက်ထူတာလက်ရုံပေါ်မှာကြောက်ခင်းလန်းတွေပြုလုပ်ခြင်းတို့ဟာရှင်ဟောင်းအမွေနှစ်တွေကိုထိမ့်သိမ်းဆောက်ရှောက်ရမရောက်ပဲဖြည့်စည်းရတာရောက်တယ်လို့ဒေသခံတွေကဝေဖန်နေကြတာပါဒါကြောင့်လန်ခင်းမုံကိုရပ်ဆိုင်ခဲ့ရပြီးပြုလုပ်ပြီးစီးနေတဲ့လန်တချို့ကိုလည်းပြန်လေးဖြည့်သိမ်းမယ်လို့ဆိုပါတယ်မြောက်ဦးမြို့တော်ကိုရခိုင်ပြည်မင်းစုံမုံကခရစ်တက်ဂရိတ် 1430 ခုနှစ်မှာတည်ထောင်ခဲ့ပြီး 1884 ခုနှစ်မှာဗမာဘုရင်ဘိုးတော်မောင်ဝိုင်းကမြောက်ဦးမြို့ကိုဝင်ရောက်သိမ်းပိုက်ခဲ့ပြီးတဲ့နောက်နန်းတော်ကိုမိရှုဖြည့်စည်ခဲ့ကမြေဖို့ပြစ်ခဲ့တာဖြစ်တယ်လို့သမိုင်းမှတ်တမ်းတွေရသိရပါတယ်ရှင်။လွယ်ကုံမျိုးနယ်ထဲမှာတော့စစ်ကောင်စီရဲ့မြေမြုပ်မိုင်းကြောင့်ကားတစီပောက်ကွဲခဲ့ပြီးလူ၄ယောက်ပွဲချင်းပြီးသေဆုံးက၂ယောက်ကတော့အသက်အန္တရာယ်ဆိုးရိမ်ရတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရစူးစီးတင်ဆက်ထားပါတယ်။ Greeny ပြည်နယ်လွယ်ကုံမျိုးနယ်မှာအင်းစီကားတစီဟာစစ်ကောင်စီတပ်တွေထောင်ထားတဲ့မြေမြုပ်မိုင်းကိုဖျက်မောင်းမိခဲ့ရကနေပြင်းထန်တဲ့ပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်တယ်လို့ကုညီဆောင်ရွက်ပေးနေတဲ့အသက်50အရွယ်အမျိုးသားတစ်ယောက်ကပြောပါတယ်။အဲဖြစ်စဉ်ကတော့ကျွန်တော်တို့ဒီကနေမော်ချီကိုတက်တယ်ပေါ့ဗျာကွာ။လမ်းကျောတော့ပိတ်ထားတယ်ဒါပေမဲ့သူတို့ကတော့တက်သွားတာပေါ့နော်။အဲမော်ချီကိုသွားတယ်သွားတဲ့ပုံမှာကကားပေါ်မှာဆန်လေးတွေလည်းနည်းနည်းပါမှာပေါ့နော်။သွားရင်လည်းအဲလမ်းမှာလမ်းခုလက်ပေါ့နော်။အဲမော်ချီကိုစသွားသွားချင်းလွက်ကောမျိုးအထွက်လေးပဲရှိအောင်ပါပေါ့နော်။ဇရက်ဖြူဇရက်ဖြူကနေအထွက်ပေါ့။ဇရက်ဖြူကနေထွက်ပြီးတော့နော်ကျွန်တော်တို့နန်းဟူးတွေကိုသွားတဲ့လမ်းချမ်းလမ်းပေါ့နော်ကြောက်ချမ်းလမ်းလေးပေါ့ဇေယျကျော်တွေထွက်ပြီးတော့နောက်တေရွာကိုပူးမဲ့လမ်းကြားထဲမှာအဲကြောက်ချမ်းလမ်းလေးတစ်ချမ်းဟိုတစ်ခုရှိတာပေါ့အဲကြောက်ချမ်းလမ်းပေါ်မှာအဲရပောက်ကွဲမှုဖြစ်တာပေါ့လွိုက်ကော်မျိုးအထွက်အရှိတောင်ဘက်၄မိုင်လော်ဘီတဖြတ်လမ်းဖြစ်တဲ့ဇေယျဖြူချေရွာလမ်းမှာမနေ့ကနေ့လယ်ပိုင်းကအေစီကားတစ်စီးဖြတ်တန်းမောင်းနေခဲ့တဲ့အတွက်မြေမြုပ်မိုင်းပြင်းထန်စွာပောက်ကွဲခဲ့ပြီးတဲ့နောက်အရက်သား၄ယောက်ပွဲချင်းပြီးတည်ဆုံပြီးနှစ်ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တာဖြစ်ပါတယ်တီဆုံးသူတွေကတော့ကိုအောင်စိုးမိုးကိုထွန်းမင်းလက်ကိုစိန်မင်းတို့ဖြစ်ပြီးမကွေးတိုင်းဒေသကြီးစိတ်ဖြူမြို့မှာနေထိုင်သူတွေဖြစ်ကြပါတယ်တီဆုံးသူတဦးနဲ့ထိခိုက်ဒဏ်ရာရသူနှစ်ဦးကတော့ဘယ်သူတွေမှမသိရသေးဘူးလို့အသက်30ကျော်အရွယ်ကုညီဆောင်ရွက်ပေးနေသူတဦးကပြောပါတယ်ဒီလိုသူတို့မကုန်တင်နေသူတို့ပလာတဲ့အချက်လက်တွေအကုန်လုံးကမိုင်းကွဲနောက်ပါသွားဆိုတော့ကိုအဲ့လွယ်အိတ်တွေပါရလဲအဖအနာချများတာကြောအကုန်လုံးတိတိကျကျတော့အကုန်လုံးမတိရဘူးပြန်နေပါညာတိုင်ရတာတော့ခေါင်းချက်တော့ပြီးတော့အတန်းတွေဆိုးရင်ရတာဆိုတော့ဆိုးတော့ဆိုးရင်ရတယ်ဗျာဆိုးရင်ရဒါပေမဲ့ဖြစ်ချောင်နေတော့မဟုတ်ဘူးကြာအလုပ်လုပ်တဲ့လူတွေရှင်နေကုန်နေဆိုတော့အဲ့နာကကျော်အော်ပါဗျာအမ်စပေါ်ပြတဲ့ဖြစ်နေကြနေရတော့နည်းနည်းပဲပေါ့အဲ့ဒီထိခိုက်ဒဏ်ရာရရှိသူ2ဦးနဲ့တေဆုံးသူ4ဦးလုံးမှာအမျိုးသားတွေဖြစ်ကြတယ်လို့မျက်မြင်တွေကပြောပါတယ်အခုမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တဲ့ဇရက်ဖြူကြီးရွာလည်းအနီးတဝိုက်နေရာတွေဟာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတွေအကြားမကြာခဏတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေဖြစ်ပြီးစစ်ကောင်စီတပ်ကမြေမြုပ်မိုင်းတွေနေရာနဲ့ထောင်ထားတာကြောင့်လွိုက်ကော်မြို့နဲ့တော်လှန်ရေးအင်အားစုတွေကပြည်သူတွေကိုမသွားကြဖို့တားမြစ်ထားတာလည်းဖြစ်ပါတယ်
မြန်မာနိုင်ငံမှာဆက်အနာရှင်တွေရဲ့ရက်ဆက်ကြမ်းကြုတ်ပုံကိုကဘာကတီအောင် 12 nights over Burma စာအုပ်ကိုရေးသားထုတ်ဝေခဲ့သူတီဘောစော်ဘွားကြောက်ကြဆန်ရဲ့မဟာဒေဝီကြောက်စုတုံရီခေါ်အင်္ဂါစာဂျန်ဟာမနေ့ကမနက်ပိုင်းမှာနှက်ရွာဆန်ကွဲလွန်သွားခဲ့ပါတယ်။ရှမ်းပြည်နယ်ရဲ့နောက်ဆုံးစော်ဘွားဖြစ်တဲ့တီဘောစော်ဘွားကြောက်ကြဆန်ရဲ့မဟာဒေဝီကွဲလွန်ချိန်ဟာတတ်တော်62နှစ်ရှိနေပြီဖြစ်ပါတယ်။အသေးစိတ်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကတင်ဆက်ပေးထားပါရယ်။အော်စတြေးလျနိုင်ငံသူအင်ကာစာချန်ဟာ1954ခုနှစ်ဒီဘောစော်ဘွားကြောက်ကြဆန်နဲ့အမေရိကန်နိုင်ငံမှာပညာသင်ကြားနေတဲ့အချိန်ဖူးစာဆောင်ခဲ့ကြတာဖြစ်ပြီးတော့ရှမ်းပြည်ဒီဘောမြို့ကိုပြန်လည်ရောက်ရှိလာတဲ့အခါမှာစော်ဘွားကြောက်ကြဆန်ကအင်ကာကိုကျောက်စုတန်တီအမိနဲ့မဟာဒေဝီတင်မြောက်ခဲ့တာဖြစ်ပါရယ်။ဒီပေါ်စော်ပွားကြောက်ကြဆန်နဲ့အတွဲညီညီပြည်သူလူထုအကျိုးကိုဆောင်ရွက်ခဲ့တဲ့အသက်62နှစ်အရွယ်ရှိတဲ့မဟာဒေဝီကျောက်စုတန်တီဟာမနေ့ကဖေဖော်ဝါရီလ6ရက်နေ့မနက်ပိုင်းမှာလူကြီးယောဂာနဲ့အမေရိကန်နိုင်ငံမှာရှိတဲ့နေအိမ်မှာနှက်ရွာဆန်ကွယ်လွန်ကြွားခဲ့ပါတယ်။မဟာဒေဝီနဲ့နီးစပ်သူတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်ဟုတ်ပါတယ်မဟာဒေဝီနဲ့ရဆန်လွားတာသူအမေရိကမှာရှိတဲ့နေအိမ်မှာပါသူကွယ်လွန်ချိန်မှာကအသက်62နှစ်ရှိပါပြီမြန်မာနိုင်ငံစစ်အာဏာရှင်တွေရဲ့ရက်ဆက်ကြမ်းကြုတ်တဲ့ပုံကိုကဘာကတီအောင်သူတို့ရဲ့ဖြစ်ရပ်မှန်တွေနဲ့ပြန်လည်ရေးသားထားခဲ့တဲ့ Dreamlike Over Burma စာအုပ်မူရင်းအင်္ဂလိပ်ဘာသာစာအုပ်ဟာကဘာကျော်အောင်မြင်ခဲ့တဲ့အပြင်ပါရာပြန်လိုက်တဲ့စာအုပ်တွေကလည်းအင်မတန်အောင်မြင်ပြီးတော့မဟာဒေဝီစုစံတီဖြစ်ခဲ့တဲ့အင်္ကာကထင်ရှားကြော့ကြတဲ့စာရေးဆရာမတစ်ယောက်ဖြစ်လာခဲ့ပါတယ်။1962ကအာနာသိန်းစစ်ကောင်ဆောင်ပို့ချုပ်ကြီးနေဝင်းကစောက်ကြဆံကိုဖမ်းဆီးတွားခဲ့ပြီးတဲ့နောက်ပိုင်းနိုင်ငံခြားသူဖြစ်ခဲ့တဲ့မဟာဒေဝီကလည်းတမီးတော်တွေကိုခေါ်ပြီးတော့မြန်မာနိုင်ငံကနေထွက်ပြေးတင်ဆောင်ခဲ့ရပါတယ်။မဟာဒေဝီဟာနိုင်ငံခြားကိုပြန်ရောက်သွားခဲ့ပေမဲ့ရှမ်းပြည်နယ်အပေါ်မှာထားရှိတဲ့မြေတားတွေဟာရှင်တန်နေဆဲဖြစ်တာကြောင့်ရှမ်းပြည်ဖွံ့ဖြိုးတိုးတက်ဖို့နဲ့လူငယ်တွေရဲ့ပညာရေးပိုင်းကိုအဓိကထားပြီးဆက်လက်လှုပ်ဆောင်ပေးခဲ့သူတဦးဖြစ်တဲ့အကြောင်းကျောက်စုတန်တီစုရှင်နန်းဝမ်ကင်ကအခုလိုပြောပြထားပါတယ်။ကျွန်မကသူကနိုင်ငံခြားသူဖြစ်ပေမဲ့လည်းဟုတ်ပါသူကရှမ်းပြည်နယ်ပေါ်မှာသူမြေတားတရားရှိတယ်ဘာလို့ပြောရမလဲဆိုတော့ဒီလိုမျိုးရှမ်းပြည်နယ်ရဲ့ဖွံ့ဖြိုးတိုးတက်မှုရေလူငယ်ပြည်ပညာရေးပေါ့နော်အဲ့ဒါသူကအဓိကထားပြီးလှုပ်ဆောင်တာပေါ့နော်အခက်ခဲနဲ့ပေါ့နော်နိုင်ငံခြားမှာရောက်သွားပေမဲ့သူကတခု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 ကိုရပ်တည်နိုင်တဲ့အခြေအနေမှာသူကဒီဟာတွေပြန်ကူပြန်လှုပ်ဆောင်ပေးတာရှိတယ်ပေါ့နော်အဲ့ဒါအများကြီးရှိတယ်ပေါ့နော်သူရဲ့ဒီရှမ်းပြည်နယ်ပေါ်မှာထားတဲ့မြေတားတွေစေတနာတွေပေါ့နော်အဲ့ဒီပေါ်မှာလည်းအရင်လေးစားတယ်မဟာဒေဝီကနိုင်ငံခြားကိုပြန်ရောက်သွားခဲ့ပေမဲ့ရှမ်းပြည်လူထုအပေါ်ထားရှိတဲ့မေတ္တာစေတနာတွေဟာကုန်ခန်းသွားခြင်းမရှိတဲ့အပြင်မြန်မာထိုင်းနယ်ဆက်တလျှောက်မှာရှိတဲ့မိဘမဲ့ကလေးတွေကိုကူညီထောက်ပံ့မှုတွေနယ်ဆက်ကလေးတွေရဲ့ပညာရေးကိုထောက်ပံ့ပေးမှုတွေဆက်လက်ရှိနေဆဲဖြစ်ပါတယ်။မဟာဒေဝီဟာ2008ခုနှစ်ကနေစပြီးကိုကျိုးစွင့်အနစ်နာခံပြီးအများအကျိုးတဲ့ဘိုးတူရှမ်းလူငယ်ကောင်းဆောင်စုကျောက်စုစန္ဒီ Leadership Award ကျောက်စုစန္ဒီကောင်းဆောင်စုအတွက်တနစ်တူရွေးချယ်ပြီးဆုပေးခဲ့ပါတယ်။ဆုရှင်တွေကတော့ဆုလက်မှတ်နဲ့အတူ American Dollar 4000လက်ခံရရှိခဲ့ပါတယ်။ခင်ပွန်းဖြစ်သူကြောက်ကြဆန်ဖန်းစည်းခရပြီးတဲ့နောက်ပေနီယာမှာပဲလိုပုံစံမျိုးနဲ့နှက်ရွာဆန်တွားခဲ့လဲဆိုတာကိုမဟာ TV တယောက်ကွယ်လွန်အနေအဆရောက်တဲ့အထိမတိခဲ့ရပါဘူး။ကျောက်စုစန္ဒီကွယ်လွန်သွားတဲ့အချိန်မှာတော့တမီးတော်ဖြစ်တဲ့မာရီယာနဲ့ဂိတ်နရီလို့ကြံရှိနေတဲ့အကြောင်းသိရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဂ
ကျမတို့မြန်စီမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မာတွေစက်သွယ်မြင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြန်စီမာရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြန်စီမာရေဒီယိုရဲ့ဒီနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုယ်စိတ်နှစ်ပါးကြံမှချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တင်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြကြသူတွေအားလုံးကြံမှကြပါစေရှင်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ92မီတာ16မီတာစက္ကန့်တက်တမခွန်တော့မဂါဟက်စကနေပြီးတော့ထိုင်းယူနားဆင်နိုင်ပါပြီ။မြန်မာရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြန်မာ news and farm page, wanore page, မြန်မာ youtube channel, မြန်မာ website podcast, application podcasts, anchor podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။